ကျောင်းတည်ညမှာအတူတကွပြန်ပြီးတော့ဆုံတွင်းခွင့်ဖျားရှင်ပေးတယ်ဟာလေလုယာဒီနေ့မှလည်းကျွန်တော်တို့တက်တာကိုဖျားရှင်အံ့ဩဖွယ်မှုတွေပြုမယ်လို့ကျွန်တော်ပို့ပြီးတော့မျှော်လင့်ရအောင်ပို့ပြီးတော့လည်းကျွန်တော်တို့တက်တာထဲမှာအာဖျားရှင်တင်ပေးတဲ့နှုတ်ကပတ်တော်နဲ့ပတ်သက်ပြီးဖျားရှင်တင်ပေးတဲ့ကျောင်းဒီကာလလိုအပ်တဲ့တမန်တရားယုံကြည်ခြင်းကိုလည်းကျွန်တော်တို့ဒီအချိန်မှာပို့ပြီးဆင်ခြင်ပြီးတော့လေ့လာသွားရအောင်လို့အားလုံးအားပေးခြင်းနဲ့အာမင်Hallelujah. Hallelujah. Koraba hasata rabaka shaka babaya. I karaba hasanta laba koraba shanta ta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  bakasaya. ကျွန်တော်ဒီနေ့မှာဝင်ငါခြင်းနဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတတိလစ်သောယုံကြည်ခြင်းလို့ခေါ်တယ်။ Unconscious faith လို့ခေါ်ပါတယ်။တတိလစ်သောယုံကြည်ခြင်း Amen. ဒါဒီနေ့နှုတ်ကပတ်တော်အားဖြင့်အားလုံးသက်တာမှာအထူးပဲကောင်းကြီးဖြစ်မယ်လို့ယုံကြည်တယ်။ဟာကျွန်တော်တို့ဖျားသခင်ကယုံကြည်ခြင်းနဲ့ယုံကြည်ခြင်းမရှိရင်ဘုရားရဲ့စိတ်တော်နဲ့မတွေ့နိုင်လို့ပြောထားတယ်။ယုံကြည်ခြင်းမရှိရင်ဘုရားသခင်ရဲ့စိတ်တော်နဲ့မတွေ့နိုင်အောင်။ဘုရားသခင်ရှိတော်မူသည်ကိုလည်းယုံရမယ်တဲ့။ပြောဘုရားသခင်ထံလာတော်သူတို့အားအကျိုးပေးတော်မူသည်ကိုလည်းယုံရမယ်တဲ့။အဲ့ဒီယုံကြည်ခြင်းမရှိရင်တဲ့ဘုရားသူ့ရဲ့စိတ်နဲ့မတွေ့နိုင်ဘူးတဲ့။ကျမ်းစာထဲမှာယေရှုခရစ်တော်ဒီလောကကိုရောက်လာတဲ့အချိန်မှာယေရှုခရစ်တော်ယော်ဒန်မြစ်မှာဗက်တိဇံခံပြီးတော့ယေရှုကတန်ရှင်သောဝိညာဉ်တော်ရဲ့တကိုးနဲ့သာသနာပြုတယ်။ဂါလိလဲပြည်ကိုတကိုးနဲ့ပြန်သွားတယ်။ကပေရာနောင်မြို့မှာတရားစရက်မှာဝင်ပြီးတော့တကိုးနဲ့ယေရှုကအမှုဆောင်တယ်။တည်တဲ့သူတွေလည်းပြန်ရှင်တယ်။နူတဲ့သူတွေလည်းတန်ရှင်တယ်။နာတဲ့သူတွေလည်းကျမ်းပါတယ်နဆိုးဆွဲသောသူတွေလည်းနဆိုးချီနှောင်မှုအောက်ကနေလွတ်မြောက်တယ်ယေရှုရောက်တဲ့နေရာမှာဘသူတွေကယ်လွတ်ခြင်းခံရတာလဲဆိုတော့သခင်ယေရှုသွားတဲ့မြို့တွေကကယ်လွတ်ခြင်းခံရတာမဟုတ်ဘူးယေရှုသွားတဲ့ယေရှုလာတဲ့အခါမှာယေရှုကဒီလိုပြောတယ်ဣတရေလအမျိုးပျောက်လွင့်တဲ့တိုးများရှိရာမှတပါအခြားသောရှိရာအခြားလူမျိုးတွေရှိကိုငါ့ကိုမစေလွတ်ဘူးတဲ့မယေရှုလာတာကဣသရေလတွေလာတယ်။အဲ့ဒီတုန်းကပေါ့နော်။အခုတော့မဟုတ်ဘူး။အခုကယေရှုတော်အားလုံးတွေ့ဖြစ်တယ်။မယေရှုကလာတော့ကလဝါးကားတိုင်းမှာယေရှုအသေးမခံခင်တုန်းကလဝါးကားတိုင်းမှာယေရှုအသွေးမသွန်းခင်ကတုန်းကယေရှုလာတာယူဒအမျိုးတွေတွေလာတယ်။ဒါပေမဲ့တန်ရှင်သောဝိညာဉ်တော်ရဲ့သွန်လောင်ခြင်းကယေရှုတော်တရားကတော့တလောကလုံးတွေ့ဖြစ်တယ်။ယေရှုထဲမှာဘာရှိနေလဲဆိုတန်ရှင်သောဝိညာဉ်တော်ရှိတယ်။ယေရှုကခါနန်အမျိုးသမီးကိုပြောတယ်။ဣသရေလလူမျိုးတွေငါလာတယ်။ငါဂျူးတွေလာတယ်။မင်းတို့တွေမပါ။ငါသားအစာကိုခွေးကိုငါကြွေးလို့မရဘူး။ဒါပေမဲ့ဖခင်ရဲ့ power ဖခင်ခင်ရဲ့တကူတော် manifestation ကလူမျိုးရှိကိုမသွားဘူး။မျိုးရှိလည်းမသွားဘူး။ယော်ဒန်မြစ်ကိုလည်းမသွားဘူးရေကန်ကိုလည်းမသွားဘူးဘေဒီတရရေအိုင်ကိုလည်းမသွားဘူးယေရှုအแทမှာတည်လာတဲ့ anointing ကဘယ်နေရာသွားလဲဆိုယုံကြည်ခြင်းရှိတဲ့သူရှိကိုသွားတယ် faith ရှိကိုသွားတယ်ရေကန်ကိုမသွားတော့ဘေဒီတရရေအိုင်မှာ miracles ဖြစ်တယ်ပုံမှန်ကကောင်းကင်တမန်ရေလာလှုပ်ရင် miracles ကဘေဒီတရရေအိုင်မှာဖြစ်တယ် miracles ကယော်ဒန်မြစ်မှာဖြစ်တယ်ဘုချုံနေမန်ကခနာကိုတကိုယ်လုံးမူတဲ့အချိန်မှာယော်ဒန်မြစ်ကိုသူသွားတဲ့အချိန်ယော်ဒန်မြစ်မှာ miracles ဖြစ်တယ်။ကောင်းကင်တမန်ဗီဒီတရရေကံမှာရေလာလှုပ်ရင်အဲ့ဒီရေကံမှာ miracles ဖြစ်တယ်။ပုံမှန်ကဟိုရေကံဒီရေကံဒါပေမဲ့ယေရှုရောက်လာတဲ့အချိန်မှာယေရှုကရေကံအပြင်မှာရှိတဲ့သူကိုပြောတယ်။ငါအထက်ကရေရတော့မတူဘူးဖြစ်တယ်။ငါအထက်ကရေရကြတော့ fake အပေါ်မှာလှုပ်ရှားတယ်။ဟိုအကြီးရတော့ကောင်းကင်တမန်လှုပ်တဲ့အချိန်လာတယ်။တဲ့တခါလေကြာရင် healing ဖြစ်ဖို့အတွက်ကောင်းကင်တမန်ငါခန်းထဲမှာမပေါ်လာသေးဘူးလား။ကောင်းကင်တမန်လည်းမရောက်လာသေးဘူးလား။ healing angel ကလည်းမထင်ရှားဘူးလား။ငါခန်းထဲမှာဟိုကောင်းကင်တမန်နေဆရာကြီးပြောတဲ့ကောင်းကင်တမန်ယာကုပ်မြင်တဲ့ကောင်းကင်တမန်ဟိုဗေဒီတရရေခံအောင်လာတဲ့ကောင်းကင်တမန်ငါခန်းထဲမှာလာရင်တိတ်ကောင်းပါပဲလို့သင်မျှော်လင့်နေ။သင်ငယ်ငယ်တည်းကမျှော်လာတာဒီနေ့အထိပဲမကျမ်းပါသေးဘူး။ဘုရားရှင်အသင်ကိုဒီနေ့မှာယေရှုကနောက်ထပ် dimension တစ်ခုကိုသင်ပေးနေတယ်။ယေရှုက another perspective
Now ta shoot down to cool, Yeshua Bian. The Yegan Eddie Dwasiamlu, who not here 20 years, not she to mute. Eddie, a pity that I shigamo, Eddie, she got that shingle winning of it. Yinga don't do she and Atango Lajalo, but the Jazala did I tell you saying with his name. Eddie, she jar a balloonzo, Eau Sambi Landuaro, Shunji, Jinne, Pabido, Lanta shouted Chima, Eddie Lua Piancawa, Pitt, Bones and a shinny long Majama to a Piancawa, Era Balisro, Fate Dimension Pitt. Shunji Jin. Dimension pit. Shunji Jin, Shwe Sapamanari. Hallelujah. Amen. Dinima ro, and conscious faith. The Dilly Dwado Yonji Jin Jong. Jong Dinima. Dinebego Lila in it. Faith dimension. Shunji Jin, Pamana. Shunji Jin, a low pony. Shunji Jin, a general, Balubu Shentan Dwala Male. Shunji Jin up here. Healing Blue Yamale. Yongji Jin Apshi, Chue Wajin, Atatarema, Blushin Tayamle, Jarupo Biro, Lila Dwabuchet, Hallelujah. Hallelujah. Shaka Babaya. Ilamaka Santa Labaya. Yon Kanjing now along to Jia, Yon Kanjing and a thousand a kuma. Along to pay out. Jenza Apshi, Tara Ataku, Yamihu, Satan it. Throw the Jenza go, Sisi, Jishuja eat. To Jenza being, I eat that deep. တယ်တို့ဒီအတက်ကိုရအောင်ငါထံသူလာခြင်းကအလိုမရှိကြအဒီမှာကျမ်းစာဒီလိုပြောတယ်ယေရှုကဒီကျမ်းပိုက်ဒီကျမ်းချက်ဒီကိုကြည့်ပြီးတော့ငါတို့အသက်ရမယ်ငါတို့ထာဝရအတက်ကိုငါတို့ရမယ်ငါတို့ရဲ့ဒက်စတနီကိုငါတို့တွေ့မယ်အဲ့ဒီအတက်ကိုရဖို့အတွက်သင်တို့ဟာတဲ့ကျမ်းစာကိုဖတ်ကြတယ်အဲ့ဒီအတက်ထဲမှာဟီးလင်းပါတယ်အဲ့ဒီအတက်ထဲမှာပရော့စပယ်ရီတီပါတယ်ယေရှုက ငါတို့ဒီအတက်နဲ့လွတ်ယုံများမကအထူးသဖြင့်အတက်နဲ့ပြည့်စုံစေခြင်းကအဲ့ဒီ life ကဖရားရဲ့အတက်မျိုးဖြစ်တယ်အဲ့ဒီ life မှာ sickness မရှိဘူးအဲ့ဒီ life မှာ disease မရှိဘူး virus လည်းမရှိဘူးအဲ့ဒီ life ကယေရှုယူလာတဲ့ life ကဒီမြေကြီးမှာရှိတဲ့life နဲ့မတူတဲ့another life ဖြစ်တယ်အဲ့ဒီ life ကို eternal life ကြီးနဲ့မရ eternal ဖြစ်တယ်သူထာဝရရှင်တန်လို့ရတယ်သူမှာ sickness မရှိဘူးသူမှာ death မရှိဘူးတေခြင်းတရားလည်းမရှိဘူးယောဂဆိုတာလည်းမရှိဘူးအိုသွားတယ်ဆိုတာလည်းမရှိဘူးအတက်ကြီးလာတယ်ဆိုတာလည်းမရှိဘူးအဲ့ဒီ life ကeternal life အဲ့ဒီ life မှာ healing ရှိတယ်ဒီအဲ့ဒီ life ကိုသင်သဘောပေါက်ရင်ခေါင်းမူးတယ်ဆိုတဲ့အတန်အောင်သင်အုံနောက်ထဲမှာဘယ်တော့မှထဲမှာမဟုတ်တော့ခေါင်းမူးရင်ဖတ်သွားလို့သင်ပြောတော့မယ် hallelujah လိဖြစ်နေလဲထွက်သွားလို့သင်ပြောတော့မယ်သင်ခန္ဓာကိုယ်မှာဒီ sickness တွေကိုသင်ဝန်ခံတော့မှာမဟုတ်ဆိုဒီ life ကနောက်တဲ့ life တစ်ခုဖြစ်တယ်အဲ့ဒီ life ကိုကျမ်းစာတအုပ်လုံးမှာကျမ်းစာရဲ့ချုပ်ဆက်နဲ့ချုပ်ဆောင်လုံးမှာလူတွေကဖတ်ပြီးရှာကြပြီ healing ကိုလိုချင်တယ် miracles လိုချင်တယ် ဂရီလိုလည်းကြည့်မယ်ဟီဘရူးလိုလည်းကြည့်မယ်ဒါပေမဲ့လူမှလူတွေကယေရှုကဒီလိုပြောတယ်ဒါပေမဲ့အဲ့ဒီကျမ်းစာငါရှိကိုညွှန်ပြတဲ့ လမ်းတိတ်မှာကတ်ထားတဲ့ဆိုင်းဖို့ဖြစ်တယ်အဲ့ဒီဆိုင်းဖို့ကိုကျွန်တော်တို့ကဖတ်ရင်းနဲ့ဘသူရှိရောက်သွားမှာဆိုယေရှုစီရောက်သွားမှာဒီဆိုင်းဖို့ကိုကျွန်တော်တို့ဖတ်နေရင်းနဲ့ယေရှုအနာမှာယေရှုနဲ့ကျွန်တော်တို့နဲ့ ဒီကျမ်းပိုက်နဲ့အချင်းယူခြင်းကနှုတ်ကပတ်တော်နဲ့အချင်းယူခြင်းယေရှုနဲ့အချင်းယူခြင်းမဟုတ်ဘူးဒီကျမ်းပိုက်ဖတ်ရင်နဲ့ယေရှုကိုချစ်လာမယ်ဒီကျမ်းပိုက်ဖတ်နေရင်နဲ့ယေရှုနဲ့ရင်းနှီးလာမယ်အဲ့ဒီယေရှုအထဲကနေမှမှဘာလာမလဲဆိုထာဝရအသက်ထွက်လာမယ်အဲ့ဒီယေရှုရဲ့အထဲမှမှ healing ထွက်လာမယ်အဲ့ဒီယေရှုရဲ့အထဲမှမှ miracles ထွက်လာမယ် signs and wonders ထွက်လာမယ်အာမင်အဲ့တော့ကျွန်တော်တို့ကဘာဖြစ်မလို့ဆိုတော့ဒီနေ့ဒီအတက်ကိုရအောင်နဲ့အတက်ကိုရအောင်ကျမ်းစာတို့လာခြင်းကပဲအလိုရှိကြတယ်အတက်ကိုရအောင်ငါထံသူလာခြင်းကအလိုမရှိကြဘူးဘာလို့ဆိုငါထံမှာနီးခံမယ်ငါရဲ့နီးကလွယ်တယ်ငါရဲ့ဝန်ကပေါ့တယ်အာမင်ဒါဆို
encounter ဖြစ်ရမယ်ယေရှုနဲ့ encounter ဖြစ်ရမယ်ယေရှုနဲ့ပုံရင်းသီးလာရမယ်ဘယ်မှာရက်သွားလို့မရဘူးလဲကြမ်းချက်မှာရက်သွားလို့မရဘူးအဲ့ဒီကြမ်းချက်ကိုရေးထားတဲ့အဲ့ဒီကြမ်းချက်ကိုရေးတဲ့ပုံကိုဖြစ်တဲ့ယေရှု तू နဲ့ရင်းသီးပြီးသူ့ရဲ့ mind ကိုကျွန်တော်တို့ကဘာလို့မဆို download ဆွဲရမယ်အဲ့ခရစ်တော်ရဲ့စိတ်တော်ကသင်တို့မှာရှိကြရှိစေကြလို့ hallelujah ခရစ်တော်ရဲ့စိတ်တော်ကိုကျွန်တော်တို့ကဆွဲရမယ်ခတ်တာကျွန်တော်တို့ကကြမ်းချက်ပဲတည်တယ်ယေရှုမတည်ဘူးအနာငိမ့်ခြင်းပဲလိုချင်တယ် intimacy မလိုချင်ဘူးအဲ့တော့အသင်းတော်ကိုလာတယ်ဘာအတွက်လာလဲအနာပြောက်ဖို့အတွက်လာတယ်အသင်းတော်ကိုလာတယ်ဘာအတွက်လာလဲ miracles ခံစားဖို့အတွက်လာတယ်အသင်းတော်ကကြာတော့ဆေးကန်းနဲ့တူလာတယ်နှစ်ပေါင်းများစွာကြာတယ်ပြန်ယောဂရတော့ပြန်ရောက်လာတယ်အသင်းတော်ဆိုတာဆေးကန်းမဟုတ်ဘူးတင်လို့နေတဲ့အဖြေတွေရှာတဲ့စိတ်ကမဟုတ်ဘူးအသင်းတော်ဆိုတာကတင့်ရဲ့ယုံကြည်သူဘဝကိုတည်ဆောက်ဖို့အတွက်ဘုရားသခင်ခံထားတာတင့်ရဲ့အတ္တကဖျားမှရောက်လာမှာမဟုတ်ဘူးမဖျားနာဘွဲနဲ့ကျမ်းမာခြင်းနဲ့မှဘလို့ရှင်တန်ရလဲဆိုတဲ့ဘုရားသခင်ရဲ့ mind ကိုကျွန်တော်တို့လာယူဖို့ဖြစ်တယ်ဘုရားရဲ့စိတ်တော်ကိုကျွန်တော်တို့လာပြီးတော့ download ဆွဲဖို့အတွက်ဖြစ်တယ်အသင်းတော်ဆိုတာဟာအဖတ် over ရစားအခန်းကြီး၄အငယ်၁၂မှာတန်ရှင်းသူတို့ကိုပြုစုခြင်းပြင်ဆင်ခြင်းအလို့ငါအဲ့ဒီအသင်းတော်မှာဘာခံထားလဲဆိုတော့တမန်တော်အရာ၌၎င်းပရောဖက်အရာ၌၎င်းသာသနာပြုဆရာအရာ၌၎င်းသင်းအုပ်အရာ၌၎င်းဆရာအရာ၌၎င်းခံထားတယ်သူတို့ကဘာအတွက်ခံထားရလဲ miracle လုပ်ဖို့လား healing လုပ်ဖို့လားလူတွေကိုစိတ်ကူးဖို့လား no လူတွေကိုယုံကြည်ခြင်းနဲ့တွားတက်ဖို့သင်ပေးဖို့ဖြစ်တယ်တိဆောက်ပေးဖို့အတွက်ပြင်ဆင်ပေးဖို့အတွက်ခရစ်တော်မကြွလာခင်မှာဒီယုံကြည်သူတွေကိုပြင်ဆင်ဖို့သင်တီကိုရောက်လာတာ healing အတွက်ရောက်လာမဟုတ်ဘူးတင်ဒီကိုရောက်လာတာငါယုံကြည်သူတယောက်ရဲ့ life တစ်ခုအနေနဲ့ဒီ eternal life တဲမှာငါဘလို့ရှင်တန်ရလဲငါခရစ်တော်နဲ့ပုံရှင်နေဖို့အသင်းတော်ကငါ့ကိုကူညီပေးလို့ငါဒီကိုရောက်လာတာအသင်းတော်ကအသင်းဘာနဲ့ပတ်သက်ပြီးကူညီပေးမှလဲဆိုတော့အနာယောဂါမရှိတဲ့ဘဝကျမ်းမာတဲ့ဘဝတဲမှာဘလို့ရှင်တန်ရလဲကိုဘုရားသခင်သင်ပေးခြင်းတာအသင်းတော်အဖြစ်သင်ပေးခြင်းတာ hallelujah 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 အသင်းတော်ကိုကြည့်ပြီးတော့တဲ့အထွတ်အမြတ်အာဏာစက်တရားတဲ့အသင်းတော်ကိုကြည့်ပြီးဘုရားသခင်ရဲ့ပညာတော်ကိုမြင်ရတယ်ဖယားရဲ့ wisdom က church မှာရှိတယ်။ Amen. အဲ့ဒီ church ကသင်တို့ healing လုပ်မှာမဟုတ်။အဲ့ဒီ church ကဖယားရဲ့ပညာတော်ကိုသင်ပေးမှာ။ငါလူတို့ဒီပညာနည်းတော့ကြောင့်ဆုံးရှုံးကြ၏။ဘာပညာလဲ။ဖယားသခင်ရဲ့ပညာဟာပင်လယ်ကမိမိရဲ့နေရာမှာရေနဲ့ပြည့်တယ်လို့ပဲ။ထာဝရဖယားရဲ့ဘုန်းတော်ကိုဒီမြေကြီးကထာဝရဖယားရဲ့ဘုန်းတော်ကိုတိကျွမ်းခြင်းပညာနဲ့ပြည့်စုံကြလိမ့်မယ်။နောက်ဆုံးသောကာလမှာလူတွေပို့ပို့ပြီးယဉ်ဤလာပါလေ manifest presence of god ဖယားရဲ့ထင်ရှားသောဘုန်းတော်ထင်ရှားသောမျက်မှောက်တော်ကိုတိကျွမ်းလာမှာအရင်က 10% ပဲရှိတယ်အခုက 50% နောက်ဆိုရင် 90% နောက်ဆိုရင် 100% 100% ဖြစ်လာတဲ့အချိန်မှာသင်ကရေပေါ်လမ်းလျှောက်ဖို့မကြောက်တော့ဘူး amen 10% လောက်တုန်းကတော့သင်ကရေပေါ်မလျှောက်နိုင်သေးဘူးဒါပေမဲ့ healing လုပ်တယ်ဒါပေမဲ့ငွေကြေးအတွက်ယုံလာတယ် 50% မှာလုပ်ငန်းရှင်တယောက်ဖြစ်ဖို့ယုံလာပြီ 90% မှာဒီလောကကိုအုပ်စိုးဖို့ယုံလာတယ် 100% မှာမုန်တိုင်းတွေလာရင်တောင်မှအမိတ်မပေးတော့ရေပေါ်ထက်လန်းလျှောက်သွားတယ်ဖခင်ကတင့်ကိုအဲ့ဒီနေပယ်အဲ့ဒီအရွယ်အစားတွေတင်ပေးချင်တာအဲ့ဒီအရွယ်အစားကို faith dimension dimensions ဆိုတာသူ့ရဲ့အရွယ်အစားရှိတယ်အယုံကြည်ခြင်းမှာအရွယ်အစားရှိတယ်ယုံကြည်ခြင်းမှာ size ရှိတယ် small ရှိတယ်တချို့က xs extra small အချို့က median ရှိတယ်အချို့က large ရှိတယ်အချို့က extra large ရှိတယ်ကျုပ်လည်းဒီတက်ပိုများသွားလိမ့်မယ် fate မှာပါရှိတယ် size ရှိတယ် hallelujah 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 shaka balaba ကျောင်းယေရှုကအဓိကအဖြစ်ပဲအရှင်တော်ကလူနာယောဂတဲ့ကျမ်းမာခြင်းတဲ့အခါဘေးသွားလဲဆိုတော့အဲလိရှဲစီလာတယ်အဲလိရှဲပြောတယ်ငါရှင်မလာနဲ့ယော်ဒန်မြစ်ကိုသွားအဲ့ဒီရှဲတော့နည်းနည်းလဲတယ် virus ယော်ဒန်မြစ်သွားတယ်လက်မတင်ဘူးလေယော်ဒန်မြစ်မှာ9ကြိမ်စိမ့်နေဝိညာဉ်တော်ဖွင့်ပြအသိကောင်းတာမောင်ရင်သူလဲဂီယာစီလို့နှူမှာဂီယာစီလို့သူမလို့သူဝိညာဉ်တော်ဟဲ့အိမ်ထဲမှွင့်နေထန်ထိတ်မှမလာနဲ့တဲ့ယော်ဒန်မြစ်ကိုသွားဟာဒီတက်ကောင်းတဲ့မြစ်ရှိရင်ဘလို့အိမ်မြစ်ပဲသွားတယ်သူသွားလိုက်တယ်ကျမ်းမာသွားတယ်နောက်တစ်ယောက်ကယော်ဒန်မြစ်သွားလို့ကျမ်းမာမှာမဟုတ်ပေဒီတရရေကံမှာကောင်းကင်တမန်လှုပ်တယ်ရေလာလှုပ်တယ်ကြံတဲ့သူတွေဝင်တယ်ကျမ်းမာတယ်ဒါပေမဲ့ဒီနေ့အီဇရေးသွားလဲပြီးသင်ယောဂာနဲ့ပေဒီတရရေကံမှာကောင်းကင်တမန်သွားဆောင်ရင်
နှစ်ထောင်ကာလသာပြန်ရောက်သွားမယ်တဲ့အဲ့မှာပဲရှိနေမှာယေရှုကပြောတယ်အခုကအဲ့ပုံစံနဲ့သွားမှာမဟုတ်ဘူး present true ကပြည့်တယ်ကျွန်တော်တို့ကအင်စပိုင်ယာဖူးတွေနဲ့သွားလို့မရဘူးဒီကာလရဲ့လက်ဆက်တဲ့နှုတ်ကပတ်တော်ပါလေဖခင်ကဒီကာလမှာကျွန်တော်တို့ကိုရှိစေခြင်းနဲ့ယုံကြည်ခြင်းကပါလေဒါနဲ့ယေရှုကရောက်လာတဲ့အခါမှာ30နှစ်ရှိပြီမင်းက9ရက်မှလည်းတွေ့တယ်ငါတော့38နှစ်ပဲရှိသေးတယ် ကောင်းကင်မှာငါနှစ်လောက်မင်းတို့တွေ့လိုက်ရတယ်။မင်းခုဒီမှာကြမ်းပါသေးတယ်။ဒါပေမဲ့ဒီ dimension ကိုသွားစောင့်နေမရဘူး။ဒီပုံစံကဒီ truth ကိုသွားစောင့်လို့မရဘူး။ဘုရားသခင်ကအခုက present truth ကပါလဲဆိုလို့ရှိရင်ငါဖိတ်နဲ့ပဲ move လုပ်တယ်။ယုံကြည်ခြင်းရှိတဲ့သူရှိဖို့ပဲငါ move လုပ်တယ်။အဲ့တော့အခုငါမင်းကိုပြောမယ်အဲ့ရအောင်သိမ်းပြီးပြန်။အခုတော့အရင်အဲ့ဒါမပြောနဲ့။အခုအဲ့ရအောင်သိမ်းပြီးပြန်ထ
ောင်းကြီးတမန်လာဖို့လည်းမဟုတ်တော့ဘူးအခုအလုပ်လုပ်တဲ့ဘောကဗေဒီတရရေခံလည်းမဟုတ်တော့ယော်ဒန်မြစ်လည်းမဟုတ်တော့အခုကငါအထက်ရထွက်တဲ့ရေဖြစ်တယ်တင်းကိုရေတောင်းတဲ့သူကဘယ်သူလဲသိလို့ရှင်တင်းကငါထံမှာပြန်ပြီးတော့ရေတောင်းလိုက်မယ်ဟာလေလုယာအဲ့ဒီရေကကြတော့ယုံကြည်ခြင်းရှိတဲ့နေရာမှာပဲအလုပ်လုပ်တယ်အဲကြောင့်ဘုရားသခင်ကဟိုဂါလိလဲပြည်တွေကပေရနောင်မြို့တွေအာဒီပါလေဟိုမေဒီပါလေကာကာနာမြို့မင်္ဂလာဆောင်ပွဲတွေအဲ့ဒါတွေမဟုတ်တော့နာဇရက်မြို့တွေမဟုတ်တော့ဘက်တလေဟန်တွေမဟုတ်တော့ယေရုရှလင်တွေမဟုတ်တော့ယုံကြည်ခြင်းရှိတဲ့နေရာမှာသူရွှေ့တော်တာယေရှုကယုံကြည်ခြင်းမရှိတဲ့နေရာခဏတော်မနေဘူးကြောက်ခဲနဲ့ပေါက်မယ်တရင်ကြရနဲ့ပြီးတော်တာဘာဖြစ်လို့လဲယုံကြည်တဲ့နေရာမှာပဲသူအလုပ်လုပ်တယ်မယုံကြည်တဲ့နေရာမှာယေရှုအချိန်မဖြုံးဘူးဖြစ်တယ်အဲ့ဒါ12နှစ်သားတုန်းကဖြုံးခဲ့တာထိုင်ဆွေးနေတာဒါပေမဲ့ယေရှုကအသက်30မှာ anointing ရလာတဲ့အခါယုံတဲ့နေရာကိုပဲရွှေ့တော်တာအဲ့တော့အခုတဲ့ဖရာတကယ်ရဲ့တကူတော်ကိုမြင်ချင်တယ်ဒီနေ့သင်လိုအပ်နေတာယုံကြည်ခြင်းဖြစ်တယ်ဖရာရဲ့တကူတော်ဟာ healing ပဲမဟုတ်ဘူး prosperity လည်းပါတယ်အဲ့တော့လူကာခန်းကြီးလေးမှာမှတ်တမ်းနှစ်ခုတင်ထားတယ် prophet elia လက်ထက်မှာမုတ်ဆိုးမတွေအများကြီးရှိတယ်ဒါပေမဲ့ဇရတမြို့သူမုတ်ဆိုးမမှာတပါအခြားသောရှိရသူ prophet elia ကိုဆေးလွတ်တော်မှာမဟုတ်အဲ့ဒီမုတ်ဆိုးမအိမ်ကပဲ3နှစ်စာထမင်းစားဖို့လောက်သွားတယ်ကျန်တဲ့အိမ်ကြီးအစာငတ်တယ်ဒီတဲ့အိမ်မဲစားစရာရှိတယ်ပရောဖက်အေလိရှေလက်ထမှာလူလူတွေအများကြီးရှိတယ်ဒါပေမဲ့ဗိုလ်ချုပ်နေမန်တယောက်ပဲနူနာယောဂာနေကျမ်းပါတယ်ယောဂာတဲ့တွေအများကြီးပဲဗိုင်းရပ်စ်ကူတာတွေအများကြီးပဲတယောက်တည်းပျောက်တယ်ဖျားမတက်နိုင်လို့လားမဟုတ်ဘူးယုံတဲ့သူတွေရဲ့အိမ်မှာပဲပျောက်တာဟီးလင်းမဲ့လားဆိုမှမဟုတ်ယုံတဲ့သူတွေရဲ့အိမ်မှာပဲကျွေးဝါချင်းရှိတာယုံတဲ့သူတွေရဲ့အိမ်မှာပဲစားစရာရှိတယ်ယုံတဲ့သူတွေရဲ့အိမ်မှာပဲလုံလောက်ချင်းရှိတယ်ပူရှန်ချင်းရှိတယ်ဟာလေလုယအဲ့ဒီအရာတင်းရဲ့အိမ်ဖြစ်ပါစေတင်းရဲ့အဲ့ဒီနေပယ်တဲကိုလာတဲ့သူဖြစ်ပါစေဟာလေလုယအသင်းတော်ကိုပြဿနာတစ်ခုဖြစ်မှလာတဲ့သူမဟုတ်တော့ဘဲနဲ့ယုံကြည်ခြင်းနဲ့မှအသင်းတော်ကတိဆောက်ပေးတဲ့ယုံကြည်ခြင်းနဲ့အသက်ရှင်တော်သူဖြစ်ပါစေဟာလေလုယယေရှုနာမနဲ့အဲ့ဒီယုံကြည်ခြင်းကိုဒီနေ့မှဖမ်းမိတော်သူဖြစ်ပါစေဟိုရဘခါရှိခါရဘဟဆန်တရဘယဟာလေလုယဟာလေလုယဟာလေလုယဆက်ကျွန်တော်တို့လုံနေတာနောက်ထပ်အင်ဂျယ်တစ်ပါးမဟုတ်အဲ့ဒီ38နှစ်ရှိနေပြီလမ်းမလျှောက်တဲ့သူကလုံနေတာအင်ဂျယ်မဟုတ်လုံနေတာဖိတ်ဖြစ်တယ်ယေရှုလည်းရောက်နေတာလွန်ခဲ့တဲ့နှစ်30တည်းကရောက်နေတာဒါပေမဲ့သူလုံနေတာဖိတ်ဖြစ်တယ်လွန်ခဲ့တဲ့3နှစ်တည်းက anointing ကတွန်းလောင်းပြီးသားကျန်တဲ့မျိုးတွေမှာယောဂါတွေပျောက်ကုန်ပြီသူပျောက်ဖို့လုံနေတာယုံကြည်ခြင်းဖြစ်တယ်ယေရှုမဟုတ်ဘူးဝိညာဉ်တော်မဟုတ်ဘူးသူ့ရဲ့ယုံကြည်ခြင်းဖြစ်တယ်အဲ့တင်းရဲ့ယုံကြည်ခြင်းကတင်းရဲ့အနာကိုပျောက်စေပြီယေရှုရဲ့ miracles တော်တော်များများဖိတ်နေပဲဖြစ်သွားတယ်ယုံကြည်ခြင်းယေရှုကနောက်ထပ် level တစ်ခုသင်ပေးနေတယ်သင်တို့အဲ့ဒီ level တွေကိုလာခဲ့စေချင်တယ် hallelujah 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 သင်ရဲ့ကျွေးဝခြင်းကဘုသူ့ကိုထိုင်ဆောင်လာလဲ prosperity angel လား no ဘေးဒေသရေကန်လားမဟုတ်ဘူးအဲ့ဒီကျွေးဝခြင်းကသင်ရဲ့ယုံကြည်ခြင်းကိုစောင့်နေတာ amen amen သင်ရဲ့ယုံကြည်ခြင်းကိုစောင့်နေတာ hallelujah hallelujah ယောမဩဝါဒစာအခန်းကြီး၄အငယ်73မှာယောမ၄အငယ်73မှာထိုမတပါဤလောကကိုအမွေခံစေမည်ဟုဂရိတော်ကိုအာဗြဟံမစ၍စသောသူ၏အမျိုးအနွယ်တို့သည်ပြည့်ညက်တရားအဖြစ်ရကြသည်မဟုတ်ယုံကြည်ခြင်းအဖြစ်ရကြ၏ဘာလို့အမွေခံမှာလဲဆိုဤလောကကိုတဲ့ကောင်းကင်ကစီးစိမ်မဟုတ်ဘူးဤလောကရဲ့စီးစိမ်ဤလောကရဲ့ authority ဒီလောကရဲ့ prosperityဒီအမွေကိုဘုရားကျွန်တော်တို့ပေးခြင်းတဲ့အမွေကကောင်းကင်အမွေပဲမဟုတ်
Kongi Muga, Nakamera, Krishi, did I up you me? Johan, the United States, and we didn't jam me, tension of winning on a party sound camp. And I Kongi and we. Matiloga and we are by so Abraham Bioget and we. And I got prosperity, Pit. Eddie and we go there. Eddie and we go bane Abraham Yale solution in it. Pinatia Apiara Mure, Shonji J. E. Pyomachin Apiare. Shonji J. E. Pyomachin Apiare. Fate net. Prosperity you do ya. A thing at Chue Wajia, but do sound it. Going into my own sound, I'm moving. When you're not telling Shabu Sound, thing at Chue Wajia, thing at Yongji Jim sound it. Amen. Yongji Jim sound it. Hallelujah. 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 Shakaba Lavaya. Yeshua Mialon Kennedy, Yohan Kanji Goma, Shilong Kama, she was here. Oh man, Twinyabe, did I name it? Kujama Shilong. Eddie Luale, Atajima Mialon Gana, Mumuigria Gana. She long can with Hamamia Pula. She long can have Baman on the body. Yeshua, she longs or to let, she longs to die. And the Lalong of Yalong Lemamu, and he can't eat to yawn to her. Arabia healing a Yeshusi mamma, healing a fake mafia. Yeshusi to yaw him, healing a pit. I'm a Pama healing pillars of fake my healing pit. Yongji Jem, my healing pit. Then Yeshu, a cane of larity, Miracle Yama, Mobaso, and Yongji Jem Machilo. Amen. That's what a season yaw larity. See a suit down bill. See the yaw lobby. Do she my daddy can get it? I can lobby. Do a suit down can jab him your name. Do a prayer lifestyle sheet, miracle lifestyle machine. A young suit down can jan. Tamed Hama healing a pillar. Do me other daddy can be be why? Do a canadi jay. Do me any bones and a healing pinny. Tamed to a conk into my mess on. Homa dioga moya de me aim your wabi. Now, the old gong even test out. Piatin, Eddie, she a little way. We are the in Libyan city. Hallelujah. Hallelujah. Shakaba Baba Handara Baba. That's all Yeshua. Yeshua Jongji Jin. May I have been moved loaded? Yeshua Jongji Jin Machine. Piatin, I say, don't him no good. I mean, a location in Massambu. Lunione Lemassambu. Luna Lemassai. Tajamu Kana and Yopiate and Yotamiga. Tama Hopu. Team miracle to name Messiah. But team miracle to name Messiah be me. Yeshua be obida. Nga sa lumiyoshi ulare. Me to kamera on bira. Kuro. Di amyo to miya chana omi ni. Ta sao. Kuya ma chwe ulu piyo e da ne. Utuwa piya nye ni. Ta bi me le de. Ta ri yes po ya cha re ha sa ba re de. Tuwa sa me ibe tu shom ni de de. Kamera ole piyo re. Aso le miye. Wow piya lai dole. Pi lai dole. Hallelujah. Chana ru ye ubri ya. Yeshua shim piya re kamera. Generally, Ubriya, Pilumia. I make camera by Pilzo, Nata, a law cannot puke later. Yongji Jim move loop. Yongji Jin Shima manifest loaded Piashin Pit. Hallelujah. Then Tatarema Pilam and the Mila Canane, Jemma Jin and Wiji Saya Gongji, Alonga, Yongji Jim sounded. Yongji Jim sounded a chain will sound a lot of most Yongji Jim sound. A chain not done out of bomb chip loud to a dig and idiot chain with Andy. Miracle can have a chain madana. Together, no, a chain madana mo. Then is Yongji Jin Saiga Madala. Palo a chain sauna is a chain dang pitamu. Eddie a chain yaw de a kama. Then is Yongji Jin a chi lavi. Amen. Chano Lungere Sendetega. TV Joshua Aja, Pastor Chris Ura Kilomu Aja. Look, Miracle Lotion. Tamejano Maloya. A chain danega piatona mo. Chano Luva a chain dana to receive a goody palmaloda machine. Palm a so a chain down the water move. Eddie a chain emma, Geno Yongji Jim Pianwara. Piatica thing, Eddie a chain emma, Yongji Jim Pianzich. Need I got Yongji Jim practice low up. Need I my Yongji Jim Master go there and train up. Yongji Jim Master go walk out low up. Pobido Gila. Hallelujah. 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 Aloma to the guap. Geno Shin Maku Kanji Shin Maku Kanji Nao Gia. Shimaku kanji nga akangin na sanin nga ni sapayao. Toka tsanin na nipalo tuito na suedo jau. Miyazwa do sito maru lanai alun kanyayui. Osa shita miya kundo le tata maya di da maka anatodo mimati yao di. Yeshu yi tadeno gu jadi shido. Nga di awito gu da tolin chanda yani hu sodi ne. Lu asu uwe de nai nautodo la yui awito gu toli yi.
ထိုခဏချင်းတွင်သွေးဆူဝေးရာခန်းချောက်သည်ဖြစ်၍ထိုယောဂနှိမ့်ဆက်ခြင်းနှင့်ကင်းလွတ်ပြီဟုမိမိကိုယ်၌သိလေ၏ယေရှုသည်မိမိကိုယ်မှတကိုယ်ထွက်သည်ကိုချက်ချင်းသိတော်မူလျှင်လူအစုအဝေး၌နောက်သို့လှည့်၍ငါ့အဝတ်ကိုအဘယ်သူတို့သည်ဟုမေးတော်မူလျှင်တပည့်တော်တို့ကလူအစုအဝေးသည်ကိုတော်အားထိခိုက်ကြသည်ကိုမြင်လျက်ဖြင့်ငါ့ကိုအဘယ်သူတို့သည်ဟုမေးတော်မူသည်ပါတကားဟုရှောက်ကြတော်လေကိုတော်သည်ထိုတို့ပြုတော်သူကိုမြင်ခြင်းကပတ်လည်သို့ကြီးရှုတော်မူ၏တပည့်တော်တွေမရှာဘူးယေရှုရှာတယ်ယေရှုကဘာလို့ fake ကြီးကို move လုပ်တာယေရှုက crouch ကြီးကိုသွားမှ fake ကြီးကိုသွားတာယေရှုက location ကိုသွားမှ fake ကြီးကိုသွားတာယေရှုကလူရှိသွားမှ fake ကြီးကိုသွားတာယေရှုကလိုက်ရှာတယ်ထိတဲ့သူတွေတော့အများကြီးပဲတဲ့ဒါပေမဲ့ငါ့ကိုယုံကြည်ခြင်းနဲ့ထိလိုက်တဲ့သူရှိတယ်ငါအဲ့ဒီ fake ကိုရှာနေတယ်ဟာဗီ hallelujah hallelujah အဲ့တော့ဘာဖြစ်လဲဆိုတော့ယေရှုကဒီထိတဲ့သူကတော့သူများနဲ့မတူတဲ့သူထိတာလေသူများနဲ့မတူတဲ့ထိတာရှိတယ်သူများနဲ့မတူပဲထိတာလေးရှိနေတယ်အဲ့တော့ဒီကုဒီမှာဘာဖြစ်လဲဆိုရင်ကိုယ်တော်ဒီထိုတော့ပြုတော်မူသောသူကိုမြင်ခြင်းလုံးကပတ်လေသူကြည့်ရှုတော်မူ။အငယ်33မှာထိုမိမ့်မသည်ကိုယ်၌အဘယ်သို့ဖြစ်သည်ကိုသိတော်ချောက်။အဒီပါလာပြီ။ဘာဖြစ်သွားပြီလဲ။ယေရှုဟာ you are healed လို့မပြောရသေးဘူး။ तू မှာဘာဖြစ်လဲ तू သိပြီ။ तू သိနေတယ်။ငါခန္ဓာကိုယ်ထဲမှာ manifestation ဖြစ်နေပြီ။ hallelujah ။ तू သိနေတယ်ငါရဲ့ဘန်းအကောင့်မှာ manifestation ဖြစ်နေပြီ။ prophesy မလုပ်ရသေးဘူးယေရှုဟာ။ယေရှုဟာ you are free လို့မပြောရသေးဘူး။ယေရှုဟာ you are healed လို့မပြောရသေးဘူး။ဒီမျိုးသမီးမှာ miracle ဖြစ်နေပြီ။သူရဲ့ body ထဲမှာ miracle ဖြစ်နေသူသိနေတယ်။အဲ့ဒါနဲ့ကြောက်ရွံ့တုန်လုံးကြီးအထံတော်တော့လာပြီလေသူရောက်လာပြီ။ပြက်ဖို့၍ထိုအကြောင်းရှိသမျှကိုအဟုတ်အမှန်ကြားလျှောက်လေ။အဲ့ဒါနဲ့အခန်းငယ်34မှာကိုတော်ကလည်းငါသမီး။သင်ယုံကြည်ခြင်းသည်တင့်အနာကိုငြိမ်းစေပြီ။ဒီအမျိုးသမီးကယေရှု healing လုပ်လိုက်တာမဟုတ်ဘူး။ယေရှုရဲ့ power ကယုံကြည်ခြင်းရှိတဲ့သူရှိမှ move လုပ်ပြီးသား။ဒီမှာတော်တော်များများကဘုရားသခင်စိတ်တော်ပြောင်းလဲဖို့ဆုတောင်းနေတယ်။ဘုရားသခင်ကမပြောင်းလို့ယနေ့မနေ့နောင်ကာလမပြောင်းလို့ဘုရားသခင်ရဲ့ power အဲ့တိုင်းပဲ fake ကြီးမှာပဲအလုပ်လုပ်တယ်ယုံယုံကြည်ခြင်းရှိတဲ့နေရာမှာပဲသူအလုပ်လုပ်တယ် fake နဲ့ hope နဲ့ကမတူယုံကြည်ခြင်းဆိုတာမျှော်လင့်ခြင်းမဟုတ်ယုံကြည်ခြင်းဆိုတာမျှော်လင့်တဲ့အရာကိုအခုဒီနေရာမှာမျက်မှောက်ပြုထားခြင်းဖြစ်တယ်အဲဆူတောင်းပြရတဲ့ခါမှာဟုတ်ကဲ့ဆရာဟာပြောင်းမယ်လို့ယုံကြည်ရအဲမျှော်လင့်ခြင်းဖြစ်တယ် fake က fake is ဆိုတဲ့ဟာ is ဆိုတဲ့ဟာ now ပဲဖြစ်တယ်ကျမ်းစာမှာက now နဲ့ fate is တဲ့သူအဲ့လိုသုံးတာဟေဘရဲဩဝါဒစာအခန်းကြီး7အငယ်1မှာယခုယုံကြည်ခြင်းသည် तू a present ဖြစ်တယ်အခုဖြစ်တယ် fate ဆိုတာမနှက်ပြန်မဟုတ်ဘူးမနေလည်းမဟုတ်ဘူးယခုဖြစ်တယ်အဲ့တော့ယုံကြည်ခြင်းအဖြစ် miracles ဖြစ်ဖို့သင်လိုအပ်နေတာယခုယုံဖို့လိုနေတာအာမင် hallelujah အဲမစိုးပြောက်မယ်လို့ကျွန်တော်ယုံကြည်တယ်အထက်မှာတအားခံစားရတယ်ပြောက်မယ်လို့အဲ့ဒါဆိုရင်သိကြတယ်နည်းနည်းကြအောင်ပါ fake ကဘာဖြစ်လဲ fake က noun ဖြစ်တယ်ဒီအမျိုးသမီးကယေရှုက you are free လို့မပြောခင် तू ပျောက်နေပြီယေရှုကပြောတယ်မင်းယုံကြည်ကြမင်းအနာကိုပျောက်သွားပြီပျောက်စေပြီအဲ့တော့ငြိမ်ဝတ်စွာသွားတော့တယ်ယောဂနှိမ့်ဆက်ခြင်းနဲ့ကင်းလို့စေတယ်ဒါကဘာလဲယောဂနောက်တစ်ခါလာမနှိမ့်ဆက်တော့မင်းရောဆိုပြန်သက်တည်ခံတယ်မင်း miracle ကိုမင်းသက်တည်ခံတယ် hallelujah hallelujah မင်းယေရှုတော်လာချီးမွမ်းတယ်တော်ဗျာတော့ तू ကစေကန်းလို့လာတယ်မပျောက်ဘုရားကတင့်ကိုဒီနေ့မှာစေကန်းလို့လာစေချင်တာမဟုတ်ဘူး။ဘုရားရှင်ကောင်းမြတ်တဲ့ကျေးဇူးတော်ချီးမွမ်းစေချင်တယ်။တင့်ဘုရားမှာယောဂအရန်များလိမ့်မယ်။နှစ်ခုပြောက်ရင်နှစ်ခုအတွက်တက်တည်ခံရမယ်။အာမင်။ကျန်တဲ့ရှစ်ခုကိုအာယုံမဆိုင်ရအောင်။ကျန်တဲ့ရှစ်ခုအာယုံဆိုင်ဟိုနှစ်ခုတောင်မှမတည်ကြတယ်လို့ဖြစ်သွားတယ်။ပျောက်တဲ့ဟောက်တက်တည်ခံပြီ။ပျောက်တဲ့ဟောက်ကျေးဇူးတော်ချီးမွမ်းရမယ်။ဘုရားရှင်ကောင်းမြတ်တယ်လို့ပြောရမယ်။ကျန်တဲ့ရှစ်ခုကမနေနိုင်မထိုင်နိုင်ဖြစ်လာမယ်။ဟာလေလုယာ။ဘာလို့ဆိုတော့ तू က fake အကြောင်းကိုစပြီးတော့ပြောနေပြီ။तू အခုပျောက်ပြီဆိုတဲ့အကြောင်း तू စချင်ညာနေပြီ हालेलुया အဲ့တော့ယေရှုကပြောတယ်ယောဂနှိမ့်ဆက်ခြင်းနဲ့ကင်းလွတ်ပြီတဲ့အာမင်အာမင် हालेलुया हालेलुया အဲ့တော့ဒီမျိုးသမီးကတကယ်တမ်းတော့ဒီအမျိုးသမီးကသွေးသွန်တာဆွဲတဲ့အမျိုးသမီးကအပြင်ထွက်လို့မရဘူးသူတို့ရဲ့ law အရအုံနောက်ရှိရင် तू အပြင်ထွက်မှာမဟုတ်ဘူးဒါကြောင့်ဒီအမျိုးသမီးရဲ့ fake က unconscious fake ဖြစ်တယ်အုံနောက်မရှိတဲ့ယုံကြည်ခြင်းတတိလွတ်သွားတဲ့ယုံကြည်ခြင်း तू မေ့သွားတယ် तू ဥပဒေတွေမေ့သွားတယ်ပြည့်ညက်တွေကို तू မေ့သွားတယ်။တကီးလက်လွတ်ဖြစ်ပြီးတော့ဒီအမျိုးသမီးကအပြင်ရောက်သွားတယ်။အဲ့ဒီအပြင်ရောက်ရင်တေးမှာအဲ့ဒါကို तू မေ့သွားတယ်။တေးမှာကိုမေ့သွားတဲ့ယုံကြည်ခြင်း။ယောဂါကိုမေ့သွားတဲ့ယုံကြည်ခြင်း and conscience ဖြစ်သွားတာ။နည်းနည်းကိုတတိလက်လွတ်ဖြစ်သွား။ဒါကြောင့်ကျမ်းစာဒီလိုပြောတယ်အခြားသောဘာသာစကားနဲ့ဆူတောင်းတော်သည်လူတို့အာမပြောဘုရားသခင်အာပြော၏။ तू ဤစကားကိုအဘယ်သူမျှနားမလဲ။ तू ကသူလည်းနားမလဲ။ तू ဤစကားကိုအဘယ်သူမျှနားမလဲ။ချာတော့ဘာသာစကားနဲ့ပြောတဲ့ခါချာတော့ဘာသာစကားနဲ့ပြောတော့သူတည်တဲ့ကိုယ့်ရဲ့စိတ်နှလုံးဆူတောင်းတော်လဲညံအောင်အကျိုးမပေးတဲ့
စိတ်နှလုံးဆူတောင်းတော့လေညံအကျိုးမပေးအညံကနားလေတိုင်းတစ်ခုမှသူမသိတော့ဒီလိုသမီးရဒီအမျိုးသမီးလိုယုံကြည်ခြင်းဖြစ်လာခြင်းတဲ့ဆူတောင်းတတ်ဖို့လိုတယ်အခြားသောဘာသာစကားနဲ့အဲ့ဒီခါကျရင်ဒီ ယေရှုတည်တယ်အခုယုံကြည်ခြင်းအရင်နဲ့မတူသူဒီတေးစ်ကံကမိရကယ်လုံးမရမယ်တပည့်တော်တွေမေးရတပည့်တော်အားလုံးဝိုင်းထီတယ်တဲ့ကျွန်တော်ဆိုအပြားဆုံးပဲအားလုံးဝိုင်းထီတယ်ဒါပေမဲ့ဒီအမျိုးသမီးရဲ့ထီတာသူများနဲ့မတူသူဒီလက်လွတ်ဖြစ်သွားတဲ့ယုံကြည်ခြင်းနဲ့ထီလိုက်တာအဲ့ဒါယေရှုတောင်ဘာဖြစ်လဲဆိုယေရှုထဲကပါဝါလဲဒီလက်လွတ်ထွက်သွားတယ် And conscience fake ကဘာဖြစ်လဲဆို release လုပ်တယ်ဘာလဲဆိုလို့ရှိရင် unconscious power သူ့ရဲ့တတိလက်လွတ်ဖြစ်တဲ့ power ကိုဘုရားသခင်ဆင်လွတ်လိုက်တယ်အဲဘုရားသခင်တကူတော်ဟာတတိလက်လွတ်စီးစမ်းလာမယ်တင့်မှာတတိလက်လွတ်ယုံကြည်ခြင်းရှိရင်ဘုရားတကူတော်ကလည်းတတိလွတ်ပြီးတော့တတိလက်ပြီးဆင်းသွားလိမ့်မယ် ဟာတင်းကိုဒီနေ့မှာတတိလက်လွတ်ယုံကြည်ခြင်းတတိလက်လွတ်ဖြစ်သွားတဲ့ယုံကြည်ခြင်းမျိုးဘုရားတင်းကိုရစေခြင်းတယ်ရုတ်တရက်တန်ဝီချဲပေါ်မှာထိုင်နေတဲ့လေဖြတ်လို့အောက်ပိုင်းနေတင်းနေတယ်ဒါပေမဲ့မေ့ပြီးတော့ရေတောက်ချင်တော့ထသွားတယ်ဟာလေလုယာအိုတရက်လက်မရှိဘူးခြေထောက်မရှိဘူးကိုယ်အင်္ကာတွေမစွမ်းဘူးဒါပေမဲ့မေ့သွားတယ်အဲ့ဒီအရာတွေမေ့သွားတယ်ဒီအမျိုးသမီးကသွေးသွန်တာယောဂါရှ
Pasi. Tembo ama show ni ni dari gumi doa Pasi. Tembo ama ane ni dari gumi doa Pasi. Tadi si Yesus le le tepat gak kau dia lu dia gak yaulah tepat gak ti ni. Yesus le unconscious fee. Hobe gak tu le unconscious fee. Yesus le hulu cibi lo. Let doa let let saya salai dah. Tiga hawa ti ni. Hulu le tu let ti ram bi lah. Yesus salai tu salai dah. Biar kau way, Hallelujah. Tengok biar dia ada yang jijik bila si, ada yang jijik unconscious fail lo call, Hallelujah, Hallelujah. Petru ka, Petru ka, kau ni tu kau makan dia, pendi kau di ni mama kau ni tu kau ya, kau ni tu kau makan mi dah, Yesus ni amat mana, tapi Petru ni dia tu bila si, si boleh bini si, Yesus ni out dimension tu kau ni macam ni, tapi ini anointing macam yang kira ya, Petru ni si boleh sembuh si boleh lanjut si. Lebih awal sembilan, sebab orang lain saudara cik, Yesus Peter dua kau ingin terkumia dia. Yesus ada jodoh yang mana kau ya bibi. Yang lihat saya sahaja bibi Peter dua, yang lihat saya sama sahaja dia. Ah Peter dua lihat mana? Yesus sebab saudara mien aja, mereka mien nak mana aja ada dua yang kau cipta. Jangan orang itu dah mah baca mereka pesoh, pihak ini mereka lalu hari aja, jeng jeng tangji. Ada dia mien mesti baca. Jangan ada dia uji ni, jangan ada mak ngam belum naik usul awam itu. Ada mak unconscious fail yau lah. Pedro Yesus uji biro, tu kau tu paman Yesus kura awam itu. Yesus biro, kau tu jangan lede, kau tu main ibu mak labiasi le. Yesus tu aku hendak awam, bapak tu di nebe uhen bosura. Yesus ye authority lu ada. Di nebe di mereka nebe dia Pedro sena bawa Yesus authority lu. Yesus nasi ni tu gaya ni ananya gaya ni mata itu sama, mungkin mata seliar utama tu objek. Mata itu saya ananya nasi ni tu tiada duita. Kami siapa lansia utama nampak dimension objek. Kami Yesus kena orang kau lalu ya lah. Yesus apa orang lalu ya ni? Lalu ya jono lama ni, mewah. Si Peter juga siapa mah di lu bolo ponai ni sura. Tu dekai no ayam macam tu. Si sura hati kita no di jebe pipi, mewe pipi, pasi le solusi gravity laws rasi. Tapi me, Peter dua ada umi tu ada. Siapa mah kau biro, apa nyau bilan sah ni? Yesus ah kau ingin gua apa mau mau datu ada.
Elia kau yang datuari gravity law terus sweh halu meyaro. Inau ga apa datuari Yesus amudin yang datuari terus gravity law ga sweh halu meyaro. Yesus simbian tamyau dekama di ne Galilea ayam naun itu chamyu ma. Yesus ni awi ni hunapo bablo so di mejiya lor ya terus sweh halu meyaro. Pedro bah me doa deso arau tu me doa. Ngeri ada mati ngeri ada pa. Me doa biro tu bah pe doa deso siapa senjau doa tu shaulu ya dekena. Unconscious faith jadi. Tidak lalu kita jom jijim jadi. Hallelujah. Di ni mah, apa yang tidak dunia? Nukapa do cawi do. Aku pernah tahu nong, pia pernah tahu nong. Hallelujah. Ini nado nai cinya tiada present truth jadi. Tiada yang aku luni dek piat kian tamat dia jadi. Ini luar maybe thalai show doa basi. Hallelujah. Maybe do mana jadi sebab ini baik thalai basi. Hallelujah. Lakapa basi kalapa. Ini kacau sih piat kian power ga unconsciously sih selama. Yesus amat dia lah. Yesus sendal. Ngada ku piat wale. Ngada kuwa huma yangguma, hallelujah. Ngada kuwa huma tanguma, hallelujah. Huma ngada kuwa nebiroma, hallelujah. Ngada kuwa Malaysia ma, ngada kuwa United States ma. Hote yao, lepian ya, sabain ta zini. Amen. Amen. Hallelujah. Pia shen teno eri yong jichin pe jane. Amen. Pia jian ta di lit to yong jichin. Amen. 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 Pia ta kule ta di lalo si san lame. Hallelujah, Hallelujah. Tiada masalah deh pak. Let him ah, pasal deh bayar masih. Hantu leh bayar mah dua tansi, ATM sama. Hantu ini mah pastar dia yau ni, eh deh dia, eh kah. Let him ah pasal masih. Tapi mih dua leh, tapi lalu lupa dua leh. Pasal masih dia mih, tapi cuci pasal masih dia mih dua pasih. Jongji jene tuh tahu naik naik tu lebih pasi. Hallelujah, Hallelujah, Hallelujah. Shaka balabaya. Taja bolo Elia ye mindset ga, cahlu ye mindset ni macam tu. Elia ga, musuma ingu jauh deka. Tu tiada cia melaro, macam tu tu bapa ni deso. Jene pemain luri tui tu lu tu macam tui lo. Piade kaya, tan sen tu jongji tu lu alu mian mindset ya si jana. Taman luri tui tu lu macam tui lo de life. Tiada nausa dimension ni mana ni deso. Hallelujah. Elia bapio lezo. Mau masih ular, si masih ular. Jenar, jenggarang ngamalupu. Tapi aku bapio lezo. Mie ayam masih dia muka makom, puma masih dia siam majoyau. Elia is kata yang pedulai. Elia ayi piade kini. Ayi atang jawab benar naik washer lop. Paham lop. Tema yang jijin ya, yuk dia yau lara. Di mewut mika, yuk dia yang jijin yau lara. Awit dogu tak tuli. Ngaji jama me. Awit dogu tak tuli, jama me. Pernah juga Yesus awak gua siapa tu bicara macam tu miembule, miembu tu awak doro dah, nak malu relai bi awak doro. Hallelujah, Hallelujah. Biasa ngah tenor di ni mana le si jene, yang si jene, and conscience faith. Lawan macam noru terde ma, meet tu alau de, biasa nari gua meet tu alau de. Jibo lemesau nai noru surau meet tu alau de. Jom jijin itu tenor terus season biru, tenor tetamale, piat kini ada kurang itu, tidak lupa tuai ada kurang itu tenor tetamah sabi encounter pasi, Hallelujah, Shaka Baba La Baba ya, ilamakasanta La Baba Koraba Shatta Tatara, ilamakasanta Raba ya, Hallelujah, Hallelujah, Luka kanji sekon itu alung cia, Shen Luka kanji sekon, Luka sekon, angin ngama, tapi lor Luka cenut tu. Jongji jen segu dua zero mubahu, tak kempiau tau menjale. Papa papa tau le teru teru ye jongji jen seg dua zero. Ane teru teru ye fego increase lo kahina. Kalau ceno teru ye fego kalau increase lo biade. Ane Yesus asyam biade Yesus biade ubah mana ku jangan terbawa jale. Tak kempiau le teno di mungkin seg kempiau lau do jongji jen si lene. Yesus ayam sabi jongji jen. Jiwa esau sah sembiar, yang jijin awak amyo sah sembiar, perlu yang jijin so mungkin sih yang jijin. Tercari itu papiu, syah bapa, mungkin sih, sait tiru papiu ramu pu. Jono sah mungkin sih ni naik ni so sait ni naik ni cina. Oh ngaru mungkin sih sait lau besi nau tawshui lu yale, mereka kiri lu yale lu cina, meyau. Yesus awak lu yang jijin ati sah itu cimiao ramu pu, balik awak yang jijin. Sehingga sehingga neder leh, sehingga mungkin sih lama lama neder ramah Yesus sur. Yesus di ni ama mungkin sih ubi dekama, yang jijin tetehi sih nak tangsui luya melu biasa nama.
ယေရှုကရှင်းပြတယ်မုံညင်းစိတ်ခက်မြောက်လောက်တော့ယုံကြည်ခြင်းရှိရင်ထိုအပင်ထိုတဖန်းပင်ကိုနော်အဲ့မှာဘာဖြစ်လဲထိုတဖန်းပင်ကိုအချင်းပင်သင်ဒီအမြင့်နဲ့တကွာနှုတ်၍ပင်လယ်၌စိုက်လျက်နေလောဟုဆိုကြတော့သင်တို့စကားကိုနားထောင်လိုက်ပြီငါရဲ့ in my name you shall cast out devil ပဲရှိဒါပေမဲ့ in my name you shall cast out tree လို့မပြောအထိပ္ပာယ်ဒါကဘာလဲဆိုတော့ lifestyle ဖြစ်တယ်ငါနာမ၌ရွေ့မှာမဟုတ်ဒါတွေကဒါတွေကသင်တို့ရဲ့ lifestyle သင်တို့ရဲ့နှုတ်ကနေယုံကြည်ခြင်းနဲ့ရွှေ့လိုက်လို့ရတယ် hallelujah ဝိညာဉ်ဆိုးနဲ့ဆိုးကတော့ယေရှုကငါနာမ၌နှင်ထုတ်ရမယ်ဒါပေမဲ့ဒီအရာကတော့ယေရှုကငါနာမည်သုံးပါလို့မပြောတာဟုတ်ဒီကိယေရှုကဒီမှာတင်ပြီသင်တို့စကားကိုနားထောင်ကြလိမ့်မယ်ယေရှုသင်မောတဖန်းမင်းကိုစကားပြောသလိုပဲယေရှုကမင်းတို့လည်းတောင်းစကားပြောလို့ရတယ်ခုလည်းဒီမှာဘာဖြစ်လဲဆိုချင်းသင်တို့ဒီထိုးအပင်နဲ့ထိုးတဖန်းပင်လာပြီဒီမှာကျွန်တော်တို့အားလုံးကြည့်ရအောင်ဘာတွေ့ရလဲဆိုတော့အချင်းပင်သင်ဒီအမြင့်နဲ့တကွာနှုတ်၍အတိကျလာပြီအမြင့်နဲ့တကွာနှုတ်၍ပင်လယ်၌စိုက်လျက်နေလောဟုဆိုတဲ့ဆိုကြတော့သင်တို့စကားကိုနားထောင်လိုက်ပြီအဲ့ဒါယေရှုဒုတိယဥပမာဆက်ပေးတယ်အစေအပါသည်လဲထွန်တော်၎င်းတိုးနွားကြောင်းတော်၎င်းလဲပြင်းမှလာ၍အိမ်တို့ဝင်တော်အခါထိုအစေအပါကိုအတော်လာပြီးစပွဲ၌လျောင်းလောဟုသင်တို့တွင်အဘယ်သူပြောလိမ့်မည်ပြောမည်နည်းထိုအစေအပါကိုငါစားကြရဖို့ပြင်လော့ငါစားတောက်စဉ်တွင်ငါကိုငါအခါကိုစီးပြီးငါကိုလှုပ်ကြွေးလော့ထိုနောက်မှသင်သည်စားတောက်ရမည်ဟုပြောမည်မဟုတ်လောထိုအစေအပါသည်သခင်စီရင်သည့်အတိုင်းပြုသောကြောင့်သခင်သည်သခင်၌ဂျေဇုတင်တယ်လို့ဂျေဇုမတင်ထိုနည်းတူပဲမာထားတော်မူသည်များတို့ကိုသင်တို့သည်ကျင့်ပြီးမှငါတို့သည်သခင်၌ဂျေဇုပြုသောအစေအပါဖြစ်သည်မဟုတ်ဝိပြေယုံမြတာရှိသည်ဟုဝန်ခံကြလောဟုမိန်တော်မူ၏ဟာယေရှုကလည်းယုံကြည်ခြင်းတိုးချင်ပါလေဆိုဥပမာတရားအစိုင်းနေပေးတယ်ယေရှုကဥပမာနှစ်ခုပေးပြီအဲ့ဒါဘာလဲဆိုတော့ယုံကြည်ခြင်းကမုံညင်းစေးလောက်ရှိရင်ဘာလုပ်ရမလဲဆိုတစ်ပင်ကိုရွှေ့လိုက်လို့ရတယ်ဘယ်မှာသွားဆိုင်ချင်လဲတဲ့နောက်တစ်ခုဆက်ဒုတိယတစ်ခုကတော့အစေခံကအလုတ်လုတ်ပြီးပြင်ပန်းပြီးပြန်လာတယ်သခင်ရှိဟိုအိမ်ရောက်တဲ့ခါမှာသခင်ကလာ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 ငါနဲ့အတူတူထမင်းစားရအောင်လို့ပြောမလားတဲ့မပြောဘူးတဲ့ဘာဖြစ်လို့လဲအလုတ်လုတ်လို့သခင်ကယေရှုတင်စကားပြောမှာမဟုတ်ဘူးတဲ့အလုတ်လုတ်လို့လာစားပေးတာအာမင်ဒါအလုတ်လုတ်တဲ့ခါမှာသင်လာစားရမယ်အလုတ်လုတ်တဲ့ခါမှာယေရှုတင်စကားလိုချင်လားလာစားလိုချင်လားဒါကိုရွေးလို့ရတယ်တချို့ကယေရှုတင်စကားပို့ကြိုက်တယ်ပြောလာစားလဲလို့ရှင်တယ်နှစ်ခုလုံးပေါ့ဒီမှာတော့သခင်ကငါမင်းကိုကျေးဇူးတင်စကားမပေးဘူးငါလာစားပေးတယ်ပြောလာစားယူဒါပေမဲ့အိမ်ရောက်တဲ့ခါမှာမင်းတို့ထမင်းဝိုင်းပြင်မှာမဟုတ်ဘူးငါစားဖို့မင်းကအနားမှာလာပြီးတော့လှုပ်ကြွေးရမယ်အဲ့ဒီလိုငါရဲ့ဒီသခင်ရဲ့စကားကိုနာခံတဲ့ခါမှာတဲ့သခင်ကကျွန်တော်တို့ကို thank you လို့လာမှာမဟုတ်ဘူးဝိပ္ပယုံမျှတာရှိလိမ့်မယ်ယေရှုကအပေါ်မှာဗာပြောလဲယုံကြည်ခြင်းစိတ်ကြီးလာခြင်းတဲ့ခါမှာယေရှုကကျွန်တော်တို့ဒီနေ့မှာသင်ပေးတယ်ကျွန်တော် ministry မှာကျွန်တော်ဆက်ကတ်တယ်10နှစ်ကျော်ကျော်ကျွန်တော်အသင်းတော်မှာပါဝင်ရင်းဆက်ကတ်လာတယ်ဆက်ကတ်လာတဲ့အခါမှာအသင်းတော်မှာကျွန်တော်ခရစ်တော်ရဲ့အမှုကိုခရစ်တော်ရဲ့တိုးတွေကိုကြီးစုပြုစုတဲ့အခါကျွန်တော်တို့လိုအပ်နေတာအသင်းတော်ရဲ့လာစာမဟုတ်အဲ့ဒီတခင်စေခိုင်းသမျှတော့အလုပ်ကိုလုပ်နေခြင်းနဲ့ကျွန်တော်တို့ထဲမှာတက်လာတဲ့ယုံကြည်ခြင်းဖြစ်တယ်ဟာငါတခင်ကလည်းငါတလောက်လုတ်ပြီးတော့ငါ့ကိုလေကွာအိမ်တလုံးကားတစ်စီးလည်းမဝယ်ပေးဘူးငါ့ကိုကွာအသင်းတော်ကဒီလိုလည်းမထောက်ပံ့ပေးဘူးကွာငါတလောက်လုတ်ပြီးတာအသင်းတော်ကငါ့ကိုကွာဒီလိုမျိုးဟိုလစာတွေတိုးလည်းမတိုးပေးဘူးကွာငါ့ကိုငွေကြီးလည်းငါ့ကိုမပေးဘူးကွာခရစ်တော်ရဲ့အလုပ်ကိုလုပ်တဲ့အခါမှာခရစ်တော် thank you မပြောခရစ်တော်ကျွန်တော်တို့ရဲ့အထဲထဲမှာယုံကြည်ခြင်းတိုးပေးလိုက်တယ်ဘုရားသခင်အသင်းကိုဒီနေ့မှာယုံကြည်ခြင်းဆိုတာဘလို့တိုးလဲဆိုတော့တခင်ခိုင်းတဲ့အလုပ်ကိုလုပ်ရင်လည်းတိုးလာမယ်ယုံကြည်ခြင်းအဖြစ်တင်လို့ခြင်းနဲ့ကာတင်လို့ခြင်းနဲ့အိမ်ရဝယ်လာနိုင်မယ်တင်လို့ချင်တဲ့ business ကလှုပ်လာနိုင်မယ်တခင်ခိုင်းတဲ့အလုပ်ကိုခြေလှမ်းလှမ်းရင်းလှမ်းရင်းတင်ထဲမှာယုံကြည်ခြင်းတက်လာနိုင်မယ် hallelujah hallelujah ဘုရားရှင်ကဒီနေ့မှာအလုံးကိုယုံကြည်ခြင်းတက်စေခြင်းနဲ့ယုံကြည်ခြင်းကအရင်စိုက်နဲ့နေလို့မရအောင်ဆရာမုံညင်းစေရဲ့တဘာဝတခြားအစိနဲ့မတူလီမွန်နဲ့မတူလိမ္မော်ပင်မှာလီမွန်အကိုင်းကိုသွားပြီးဆက်လိုက်တဲ့အခါသူကလီမွန်ထွက်လာတယ်။ဒါပေမဲ့မုံညင်းစေရမရအောင်။ဘုရားသခင်ပြောတယ်။တခြားအစိမရအောင်။တခြားဟာနဲ့မရောနိုင်တဲ့အစိပဲရမယ်။ယုံကြည်ခြင်းကတန်တရားနဲ့ရောလို့မရအောင်။
Yongji jian a cha a si ne yo lu ma ya. Yongji jian ta khu ba ti lu ya de. Pyo ai a si ga ba phit la de so to bwa la nai ne. Ai a si ga ji la nai ne. Cha mou nyin si lu Yeshua pyo de ka ai te te le ne taung shwe lu pyo sin na mho. Mou nyin si lu pyo de ka ma tin lu to bwa aw tin lu lou a me. Tin lu a si yo tin lu pyu su wa me. Tin lu ai a si yo ji la aw tin lu lou a me. Hallelujah. Tin lu bhya thakin ya yongji jian bu lu shi se chin ne so to bwa de yongji jian shi se chin ne. ไอ้ตบบ่บ่แล้วตะคิงค้านเนี่ยลูกนี่ก็ลุยเนี่ยជីทွားล่ะมั้ยฉันว่าอะเย็นน้องก็ข้องมู้ได้ตัวสุดท้องไปดิข้องไก่ได้ตัวสุดท้องไปดิไม่เวเกเรซะลุกได้อนาญิงจินนี่ลุกได้ลูกได้ไม่เวผันล่ะเวผันเนี่ยลูกได้เวผันไปแม้ฉันลุกนี่ได้ยงជីจินอ่ะไม่จ่าตัวเพราะฉะนั้นลุกยินเนี่ยยงជីจินปูดัดล่ะริงกิต100ด้วยยงជីจินท่าริงกิต200ด้วยยงជីจินท่า300ด้วยยงជីจินท่าเตยแล้วจ่าริงกิต50ด้วยจ่องนี่ล่ะผิดล่ะไม่ผิดตัวHallelujah. ဘာဖြစ်လဲဆိုယုံကြည်ခြင်းကမုံညင်းစေလို့ပဲကျွန်တော်တို့မှာတိုးပွားလာတယ်။ကြီးထွားလာတယ်။သခင်ခိုင်းတဲ့တရားဘို200ဘို့ယုံရင်းနဲ့300ဘို့3000ဘို့3000ဘို့3000ဘို့ယုံရဲလာတယ်။ဒီလိုတရားမှာလည်းအဲ့ဒီလိုမျိုးယုံလာပါစေ Hallelujah. ဒီလောက်နဲ့မရက်သွားပါနဲ့ယုံကြည်ခြင်းရဲ့ site ကဒီ site နဲ့ HS နဲ့မရက်သွားပါနဲ့ small site ကနေတက်လာပါတော့ Hallelujah. ယေရှုကမုံညင်းစေလို့ပြောတာအသက်ရှင်နိုင်တဲ့အစိတ်ကိုယေရှုကပြောနေတာ။တည်နေတဲ့အစိတ်ကိုပြောနေရမဟုတ်ဘူး။ကျွန်တော်တို့ရဲ့ယုံကြည်ခြင်းကလွန်ခဲ့တဲ့နှစ်20ရာယုံကြည်ခြင်းနဲ့လာလို့မရအောင်။ဒီကာလခဲရင်ဆိုရတဲ့ကာလမှာကြီးအလာမှာပဲသွားယုံလို့မရ။အိမ်မှာရှိတဲ့မုန်းနေစီမယော်ဘူးလို့ယုံနိုင်မှရမယ်။ Delivery service မရှိအောင်ယုံနိုင်ရတော့။အာမင်။ကြီးအ Delivery service ကပြတ်ပြီးမလာတော့။အဲ့ဒီ service မရှိတဲ့အချိန်မှာ miracle ကိုယုံတာအေလိယားကအေလိယားမှာ miracle နှစ်ခါယုံရတယ်တစ်ခုကကြီးအလာပါပဲလို့ယုံရတယ်နောက်တစ်ခုကတော့အိမ်မှာကြီးအမလာရင်လည်းအိမ်မှာ miracle ဖြစ်မယ်အဲ့နှစ်ခုနောက်တဲ့ယုံကြည်ခြင်းက site ကြီးသွားတာဘုရားတင်တဲ့ယုံကြည်ခြင်းကိုတက်လာစေခြင်းနဲ့2021ရဲ့ယုံကြည်ခြင်းနဲ့ကိုလာစေခြင်းနဲ့အရှင်တော်ကယုံကြည်ခြင်းမှာခြံခဲ့လို့မရဘူး hallelujah hallelujah မုံညင်းစေလို့မျိုးယုံကြည်ခြင်းအဲ့ဒီယုံကြည်ခြင်းကတောင်းတွေကိုရွှေ့လို့ရတယ်အဲ့ဒီယုံကြည်ခြင်းတောင်းကိုစကားပြောလို့ရတယ်အဲ့ဒီယုံကြည်ခြင်းကသစ်ပင်ကိုစကားပြောလို့ရတယ်သစ်ရက်ကိုစကားပြောလို့ရတယ်ကဘာမှရှိတဲ့ပတ်စံနေအားလုံးကစက်ကူလာတာသင်တို့စကားပြောလို့ရတယ်အဲ့ဒီသစ်ရက်တွေကိုစကားပြောလို့ရတယ်အဲ့ဒီသစ်ပင်တွေကိုစကားပြောလို့ရတယ်သင်တို့ရွှေ့ကျင်တဲ့နေရာကိုရွှေ့လို့ရတယ်ယေရှုကဒီလိုပြောတယ်ထိုတပန်းပင်ကိုတဲ့ထိုတပန်းပင်ကိုယေရှုကအတိအကျပြောပြီထိုတပန်းပင် Mulberry Tree ပေါ့အဲ့မှာသုံးတာအဲ့ဒီတစ်ပင်ကိုယေရှုကလက်ညှိုးထိုးပြီးပြောတာဒီတစ်ပင်အရိပ္ပယ်ကဒီတစ်ပင်ဆိုရင်တခြားတစ်ပင်မပါယုံကြည်ခြင်းကဘာလဲဆိုဘေးဘေးဟာကိုနမိတ်လက္ခဏာဖြစ်ချင်တာလေအတိအကျပြီးတော့ဘေး location ကိုရောက်စေချင်တာလေဘေးကနေနှုတ်စေချင်တာလေအကိုင်းကနေကျိုးစေချင်တာလားဟိုအမြစ်ကဆွဲနှုတ်ချင်တာလားအတိအကျ face ဆိုတာအတိအကျအဲ့ယေရှုကယေရှုကဘာတိမဲနဲ့တွေ့တဲ့အချိန်မှာဘာတိမဲကိုမေးတယ်ဘာတိမဲတင်လိုက်အဘယ်သူပြုစီလို့တနည်းတဲ့ပါတီမဲကသူ့ရှိတော်ရောက်လာပြီမျက်လုံးကမြင်နေပြီဟာလေလုယာယုံကြည်ခြင်းကမြင်ပြီတဲ့ပါတီမဲကအတိအကျပြောကျွန်တော်မျက်စိမြင်ချင်တာတဲ့အမေကဆိုငါရှိဘယ်လိုလာလဲယေရှုစီမလာတက်လို့သူအော်နေတာအခုသူယေရှုစီကိုထလာတယ်အဝတ်တွေကလှုပ်ပြစ်ပြီးတော့ဟာလေလုယာသူ့ရဲ့ယုံကြည်ခြင်းသူ့အနာကိုပျောက်စေပြီဖြစ်တယ်သူရဲ့ယုံကြည်ခြင်းသူမျက်စိကိုပြန်ပွင့်နေဖြစ်တယ်။ hallelujah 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 အချို့တော်သူတွေကဆရာကြားတာဒီနေ့ဆူတောင်းမလို့စောင့်နေပါဆိုတရားဒီနေ့နှုတ်ကပတ်တော်သဘောမပေါက်တာ unconscious ဖိတ်မရလား hallelujah ဒီနေ့ပြီးမှာမဟုတ်ကြာကြီးဟောမှာ okay hallelujah hallelujah ရှာကပါလာပါရအဲ့တော့ကျွန်တော်တက်တာမှာဘာလို့ရလဲကျွန်တော်ရဲ့အသက်တာထဲမှာယုံကြည်ခြင်းရဲ့ပမာဏတက်လာဖို့တပည့်တော်တွေရဲ့ယုံကြည်ခြင်းတိုးချင်တော့ယေရှုကမစူးစိတ်မစိုးယေရှုကနဲတာတောင်စိတ်စိုးသေးတယ်မဿဲ26မှာကိုတော်ကယုံကြည်အားနေသောသူတို့တဲ့လာပြီယုံကြည်အားနေတဲ့သူမကြိုက်ဘူးမုံညင်းစိတ်နဲ့တသက်လုံးနေမှာဆိုမကြိုက်နည်းနည်းတော့စိတ်ကတက်လာမယ်အဲ့ဒီလိုအားနေတဲ့သူတို့အဖဲကြောင့်ကြောက်တတ်သည်ဟုမေးတော်မူပြီးလင်ထ၍လေနှင့်ပင်လေကိုဆုံးမတော်မူသဖြင့်အလွန်တရားလေဤယေရှုကဘာပြောစီချင်တာလဲဆိုအဲ့လေနဲ့ပင်လေကိုစကားပြောစီချင်တာအဲ့ဒါပေမဲ့သူတို့ရဲ့ fake ကအမြဲတမ်းငိုမယ်ဖျားရှင်ရှိမှအတနာခံကိုတော့ကျွန်တော်တို့လစ်လူသောစိတ်ရှိတာလားကိုတော့အိတ်ရက်လိုက်တာကိုတော့ဒီချိန်ဘာလုပ်နေတာလဲကိုတော့ရဲ့ကိုတော့ရဲ့အဲ့စိတ်ဖျားခင်မကြိုက်
ယေရှုကပြောစီခြင်းတာကလေးတယောက်ကတခုခုစားခြင်းနဲ့တခုခု miracle လို့ကြည်ရင်ငငယ်တော့ငိုတယ်စကားမပြောတတ်လို့တဲ့ငိုတယ်ဆိုတော့မကြီးလာသေးလို့ဖြစ်တယ်တဲ့အသက်ကြီးလာရင်တဲ့မငိုတော့တင်လှုပ်ချင်တော့တင်ပါစက်နဲ့ညှို့ပြီးလှုပ် hallelujah ဘုရားရှင်တင့်ကိုလူကြီးတယောက်ရဲ့ယုံကြည်ခြင်းဖြစ်လာစေခြင်းနဲ့ hallelujah ဒါကြောင့်မလို့လူငယ်တွေကပဲမာနတ်ကိုနိုင်ရတယ် hallelujah သူငယ်တွေမနိုင်ရဘူးဘုရားရှင်ကတင်တို့ဒီနေ့မှာသူငယ်တွေကဘုရားသခင်နဲ့တည်တယ်ဒါပဲမာနတ်ကိုမနိုင်နိုင်ဘာလို့ဆိုတော့ငိုပဲငိုတတ်သေးတယ်တင်ငိုရမှာနဲ့ကိုနိုင်မှာမဟုတ်ဘုရားရှင်တင်ကို authority ကိုနားလဲစေခြင်းနဲ့တင်ရခွင့်အာဏာကိုသဘောပေါက်စေခြင်းနဲ့ဒါကြောင့်ယေရှုကဘာကြောင့်ကြောက်တတ်တာလဲယုံကြည်အားနေတဲ့သူတွေမုံတိုင်းကိုမနှင်ထုတ်မုံတိုင်းကိုအမိတ်မပေးနိုင်တဲ့အခါယုံကြည်အားနေတယ်နှဆိုးကိုမနှင်ထုတ်နိုင်တဲ့အခါယုံကြည်ခြင်းမရှိတဲ့အမျိုးတွေနှဆိုးကိုမနှင်ထုတ်နိုင်ရင်တော့ဒါယုံကြည်ခြင်းမရှိတဲ့အမျိုးဖြစ်သွားပြီဒီမှာကျတော့ယုံကြည်ခြင်းအားနေနေတယ်အရိပ္ပယ်သူတို့မှာရှိတာတယ်အရှိမဖြစ်ခဲ့တဲ့ miracle တွေအားလုံးကယုံကြည်ခြင်းနဲ့ဖြစ်တာလားအခုကြတော့ဘာဖြစ်တာလဲယုံကြည်အာမင်းတို့ယုံကြည်ခြင်းကမတက်လာယေရှုအာမရအောင်ယုံကြည်ခြင်းမတက်လာရင်ကြာရင်ကြောက်ရွံ့ခြင်းကအုပ်ဆိုးလာမယ်ယုံကြည်ခြင်း site ကိုကျွန်တော်တို့ကမ train ဘူးဒီ masses ကိုကြီးလာအောင်မလုပ်ဘူးအရှင်လွန်ခဲ့တဲ့2019ကကိုရိုနာဗိုင်းရပ်စ်မတိုင်ခင်ကယုံကြည်ခြင်းအဲ့ဒီယုံကြည်ခြင်းနဲ့ပဲဆက်ရှင်တိုင်ကြာရင်ကြောက်ရွံ့တဲ့စိတ်တွေကနေရာယူလာမယ်ကိုရိုနာဗိုင်းရပ်စ်ရဲ့ခေတ်မှာကြောက်စိတ်တွေကနေရာယူလာတော့မယ်ဘာလို့ရမလဲဒီခေတ်မှာရှိရမယ်ယုံကြည်ခြင်းကိုကျွန်တော်တို့ပြန် train ရမယ်အာမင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 ်ဟာလေလုယာဟာလေလုယာအချို့ businessman တွေဒီခေတ်မှာရှိရမယ်ယုံကြည်ခြင်းနဲ့ business လုပ်ဖို့လိုတယ်။2019ကယုံကြည်ခြင်းနဲ့အဲ့ဒီ diamond နေရင်ကောင်းကင်တမန်ဆင်းလာပြီးစောက်ဘာမှမဖြစ်လာဘူး။ဒီနေ့မှာယုံကြည်ခြင်းလိုတယ်။ဒီခေတ်ရဲ့ယုံကြည်ခြင်းအစ်မလိုအပ်တယ်။ကျွန်တော်ယေရှုကပြောတယ်မင်းတို့ယုံကြည်အားနေတယ်။မင်းတို့ဘာမှဖြစ်လို့လဲဆိုတော့ယုံကြည်ခြင်းမတက်လာအောင်။ကျွန်တော်မင်းတို့မုံတိုင်းနဲ့ပင်လေကိုမင်းတို့ငါ့ချီမှာငိုဖို့ပဲစဉ်းစားတယ်။အတန်အောင်ပြောင်းပါဒီတိုင်းအတန်မာမာပြောရင်စုမတောင်းပေးမှဆိုလို့ဆရာကိုကျမသားလေးဖျားရှင်အဲ့အတန်ကိုဖျားသခင်ကြိုက်တာမဟုတ်ဖျားသခင်တင်းရဲ့အတန်ကိုပြောင်းစေခြင်းတယ်တင်းရဲ့အတန်ကိုဟေးဟာလေလုယာထိုးတောင်းကိုနေရာမှာရွှေ့လို့ပင်လေလိုက်ကြလို့ဆိုထိုးသူဆိုတဲ့အတိုင်းဖြစ်မယ်ဟာလေလုယာယေရှုကတင်းတို့ရဲ့ယုံကြည်ခြင်းကိုဒီနေ့ site ကိုပြောင်းစေခြင်းတယ်အာမင်နောက်တနေရာမှာရှင်မာသဲအခန်းကြီး14မှာမာသဲ14အခန်းငယ်28မှာပေတရုကလည်းတခင်ကိုတော်မှန်လင်အကျွန်ုပ်သည်ကိုတော်ထံသို့ရေပေါ်မှလာရမည်အကြောင်းမိန့်တော်မူပါဟုလျှောက်လင်လာခဲ့လောဟုမိန့်တော်၏ပေတရုသည်လေပေါ်ကဆင်း၍ယေရှုထံသို့ရောက်အံ့သောငါရေပေါ်မှလှမ်းသွား၏လျှောက်လိုက်ရတယ်လေပြင်းသည်ကိုမြင်လင်ပေတရုသူ့ရဲ့ယုံကြည်ခြင်း practice လုပ်တယ်အရှင်ကယေရှုကယုံကြည်အားနေတဲ့သူတွေဘာလို့ကြောက်တာလဲအားနေရင်ဘာဖြစ်လာလဲကြောက်ရွံ့ခြင်းနဲ့ရာယူလာတယ်အယေရှုပေတရုကလည်းသူ့ရဲ့ fake ကို practice လုပ်တယ်အားနေဘာဖြစ်ပြီလဲဆိုလို့ရှိရင် practice လုပ်တဲ့အချိန်မှာအငယ်30မှာလေပြင်းတွေကိုမြင်လင်းနဲ့ကြောက်လန့်၍မြင့်မွန်းလူတည်ရှိတော်ကေမတော်မူပါသခင်ဟုဖြစ်ကြော်လေ၏တဲ့အားနေပေငယ်32ယေရှုသည်လက်တော်ကိုချက်ချင်းဆိုင်ပေတရုကိုကင်တော်မူလျက်ယုံကြည်အားနေတော်သူအလားပြီဒီမှာကြည့်12ယောက်စလုံးမပြောတော့ဟို12ယောက်ထဲဟုတ်မတော်တော့practice လုပ်တဲ့သူတင်းဘွားမှာစိန်ခေါ်မှုတွေတော့ရှိလိမ့်မယ် hallelujah ဒါမဲ့တင်းဘွားမှာစိန်ခေါ်မှုတွေတော့ရှိမယ်ဒါမဲ့တင်းတိုးတက်လာမယ်ရေပေါ်လမ်းလျှောက်ဖို့အတွက်တစ်ချိန်က try ခဲ့သူကတစ်ချိန်မှာနတ်ဆိုးတွေနှင်ထုတ်အရေးတွေနဲ့အနာငယ် hallelujah နမိတ်လက္ခဏာဖြစ်တည်နေတဲ့ဒေါကာပြန်ထဘာလို့ယုံကြည်ခြင်းကိုအမြဲတမ်း train နေတဲ့သူအဲ့ဒီအချိန်မှာသူဘာဖြစ်တော့လဲဆိုပေတရုကိုကိုင်းလို့ယုံကြည်အားနေတဲ့သူအဘဲကြောင့်ယုံမာသောစိတ်ဝင်သည်ဟိုမှာတော့အဘဲကြောင့်ကြောက်သည်အခုကြောက်ဘဲကြောင့်ယုံမာသောစိတ်ဝင်သည်ဘာလို့ယုံမာတဲ့စိတ်ကဝင်လာတာလဲလေပြင်းတာကိုမြင်လိုက်လို့ကျွန်တော်တို့ရဲ့ focus က wave ကိုပဲအာရုံစိုက် wave တွေကကမ္ဘာမှာအရင်များမှာ wave ကိုပဲအာရုံစိုက်ကျွန်တော်တို့ယုံကြည်ခြင်းကိုလည်း train ရမယ်ဒီ wave တွေရဲ့အလယ်မှာရှင်သန်မဲ့ယုံကြည်ခြင်းအရှင်ကငါသခင်ကအမုန်တိုင်းကိုအမိန့်ပေးတယ်အခုငါသခင်ကမုန်တိုင်းကိုအမိန့်မပေးတော့ဘူးနောက်တစ် dimension တစ်ခုဖြစ်တယ်နောက်တစ်ယုံကြည်ခြင်းအရွယ်အစားနောက်တစ်မျိုးဖြစ်တယ်ယေရှုတော်မှကြီးထွားလာတယ်အရှင်ကမုန်တိုင်းကိုအမိန့်ပေးတယ်အခုမုန်တိုင်းရဲ့ပုံမှာလမ်းလျှောက်တယ်တဲ့ရဲ့ယုံကြည်ခြင်းတွေကပုံစံပြောင်းလာပါစေ hallelujah တဲ့ရဲ့ပြဿနာတွေကိုမြင်တဲ့ပုံစံတွေပြောင်းလာပါစေပြဿနာတွေအလယ်မှာဖြေရှင်းတဲ့ပုံစံတွေပြောင်းလာပါစေအရှင်ယေရှုက first wave တုန်းကယေရှုကအမိန့်ပေးတယ်ဒါပေမဲ့ second wave မှာယေရှုကအဲ့ဒီပေါ်လမ်းလျှောက်ပြီ hallelujah တဲ့ရဲ့ wave ဘယ်နှခုလာလာအရင် wave ပဲကော wave တော့မရတော့တင်းတို့တတ်တာတွေဘုရားသခင်ကယုံကြည်ခြင်းအရွယ်အစားပြောင်းပြီးတော့ရှင်သန်စေခြင်း ਨੇ ။ဘာလို့ဆ
Pablo Yongji Ane de Dure. Yongji Ane Pasidi Yavlale. Yomare City Walare. Tajamu Thomas Ga. Toma Ga. Yeshu Shimbian Tamil Domajo. Pablo da. Namewa Amware. Thomas and Neme Adebia, twins look all. The cool machine. The Tumiane Pooney. Yone Yone, wave call it to me. Yone Yone, Petanari let to me. Now you should tell me about to Majona and Pane Yonis or Tandiazin and Yoni. Shinago can you take a chop? Alone Giro generally, young Paddy's or John Nettle Lame. Shinago can you take a chop? ငယ်၆မှာတွေးရတွင်တွေးတော်ခြင်းမရှိဘဲယုံကြည်သောစိတ်နဲ့တောင်းရမည်တွေးတော်ခြင်းရှိတော်သူမိဒီကလေခတ်၍လှုပ်ရှားတတ်သောလှိုင်းတစ်ဖိုးနဲ့တူ၏တွေးတော်တဲ့သူကလေခတ်၍လှုပ်ရှားတတ်သောလှိုင်းတစ်ဖိုးနဲ့တူတယ်ထို့သောတော်သူသည်စိတ်နှစ်ခွရှိတော်သူဒါပဲသောမတ်ရဲ့နာမည်အတိပြန်နှစ်ခွဒါကြောင့်မလို့ယေရှုကိုဘာဖြစ်လဲဆိုသူကကိုယ်လက်ကိုကျွန်တော်စမ်းပြစေ အဲ့တော့မှသူကယုံတာယေရှုကပြောတယ်မမြင်မဲယုံတဲ့သူအဓိကစိတ်နှစ်ခွမရှိတဲ့သူမမြင်မဲယုံတဲ့သူဘာဘလို့ယုံကြည်ခြင်းလဲ unconscious faith ထမြောက်တယ်ဘာမှမစင်စားအော်ကိုတော့ထတယ်အာမင်ဘာမှမစင်စားဘူးစင်စားတာဖိတ်မဖြစ်လာတော့ယုံကြည်ခြင်းကသွားပြီးတွေးလို့မရယုံကြည်ခြင်းနဲ့ရှင်သန်ခြင်းတွေးလို့လုံးဝမရဘူးဒါကြောင့်မလို့အေလိယကမုတ်ဆိုးမနဲ့တွေ့တဲ့အချိန်မှာကုန်ပြီလို့ပြောကုန်ပြီလို့မပြောနဲ့
service ကမရှိတော့မတွေ့ဘူးဖြစ်တယ် hallelujah အိမ်မှာရောက်လာမယ်အဲ့ဒီဥစ္စာ hallelujah ဒီအေလိယားပြောတယ်အိမ်မှာမုန်းမကုံအောင်စီလည်းမရောအောင်အဲ့ဒီ miracle ဘယ်သူလုပ်ခဲ့လို့လဲဘယ်သူမှမလုပ်ခဲ့သူမတွေ့ဘူးခိုင်တော့ငါတို့ရဲ့ဘာဟို God generate ဘယ်သူလုပ်ခဲ့လဲမသိဘူးသူမှမလုပ်ခဲ့တွေးတော်ခြင်းမရှိပဲယုံရမယ်အေလိရှေလက်ထက်မှာဘုရင်ရောက်လာတယ်လိလိရှူလာလာဘလို့ဖြစ်တာလဲဘာလဲ complain တက်တယ်အေလိရှေကပြောတယ်အစကတော့ကလပ်ထိုင်မှာထိုင်နေတာအေလိရှေတွေးတော်ခြင်းမရှိပဲမနှက်ပြန်ဒီဒီချိန်ရောက်ဂျုံမုံညက်တစ်စိတ်ကိုငွေတကြမ်းနဲ့လည်းကောင်းမူယောဆန်တခွဲငွေတကြမ်းနဲ့လည်းကောင်းရှမာရိတကားမှာရောင်းရမယ်တွေးတော်ခြင်းမရှိပဲနဲ့ယုံကြည်သည့်အတိုင်းမွတ်ဆိုတယ် hallelujah အဲ့ဒီကဒီမှာဘာဖြစ်လဲဆိုတွေးတဲ့သူကပြဿနာရှိလာတယ်ဒီမှာတွေးသမားတွေဘယ်နှယောက်ရှိလဲအတွေးသမားတွေအတွေးသမားယုံကြည်ခြင်း dimension နဲ့ရှင်သန်လို့လုံးဝမရအရန်တွေးလို့ဖြစ်တယ်အာမင်အရန်တွေးတဲ့သူတွေလည်းကျွန်တော်စိတ်မဆိုးဖို့လည်းလိုတယ်ဒီမှာဘာဖြစ်လဲဆိုရင်အခန်းငယ်9မှာထိုတို့တော်သူသည်စိတ်နှခွာရှိတော်သူပြုတ်လေတမရတို့၌မတီးကြည်တော်သူဖြစ်၍သာရဖျားကြီးလက်တော်မှာတစုံတစ်ခုကိုမြရမည်ဟုမထင်မမှတ်စေနဲ့တဲ့ဟာလေလုယာဘာမရဘူးလေဘာ miracles မှမဖြစ်အောင်ထဆိုတဲ့အချိန်မှာတစ်ချက်ခဏကောင်းမိလားမသိဘူးတစ်ချက်ဆန်းကြည့်အောင်ထဆိုရင်ထလန်းလျှောက်ရတော့မယ်အဲ့ရကိုဆောင်ပြီးလန်းသွားလို့ယေရှုကယေရှုကတစ်ချက်စစ်ကြည့်ရင်ဒီနာနည်းနည်းတတ်တာပြီလားအဲ့လောက်တွေးရင်ထမှာမဟုတ်ထပျောက်ပြီယေရှုကအဲ့ရကိုဆောင်ပြီးလှမ်းသွားလို့လူကောင်းတစ်ယောက်ရဲ့ action တွေကိုလာခဲ့ခိုင်းတယ် hallelujah တွေးတော်ခြင်းမရှိဘဲနဲ့သင်ဟာယုံရမယ်အာမင်မဿဲခန်းကြီး25အငယ်28မဿဲ25အငယ်28မှာအိုမိမ့်မသင်ဒီယုံကြည်အားကြီးလာပြီသင်အလိုရှိဒီတိုင်းသင်၌ဖြစ်စီဦးမိမ့်တော်မူ၏ထိုမချိန်မှစပြီးထိုမိမ့်မဤသမီးဒီပကတိပကကျမ်းမှာပကတိဖြစ်လေ၏ဘယ်ချိန်မှာ miracle ဖြစ်လဲဘယ်ချိန်မှာ healing ဖြစ်ယေရှုရဲ့ power ကယုံကြည်ခြင်းရှိတဲ့နေရာမှာပဲလှုပ်ရှားတယ်ယေရှုမသွားဘူးတကူသွားတယ်ယေရှုကနေရာတိုင်းမရောက်နိုင်ဘူး power နေရာတိုင်းမှာ manifest ဖြစ်နိုင်တယ်ဒီချိန်မှာဘုရားသခင်တင့်ကိုသူ့ရဲ့ power သင်တို့အိမ်တိုင်းမှာ manifest ဖြစ်ဖို့အားလုံးရဲ့ယုံကြည်ခြင်းတွေ rise ဖြစ်လာမယ့်အချိန်ရောက်ပြီအားလုံးရဲ့ယုံကြည်ခြင်းတွေထလာမယ့်အချိန်ရောက်ပြီ hallelujah hallelujah ယေရှုကဒီလိုပြောတယ်တင်ဒီတဲ့ယုံကြည်အားကြီးလာပြီယေရှုဟာအိုးယုံကြည်အားနေတော့သူတို့အတုနာသူတွေခေါမကြတော့ယုံကြည်အားကြီးလာယေရှုတပည့်တွေကြားအောင်ပြောတာယုံကြည်အားကြီးလာတပည့်တွေယေဘဲတွေကခံစားကိုတို့ကလည်းငါတို့ရွေ့ပြောပြီယုံကြည်အားကြီးလာပြီယေရှုက site တွေအကြောင်းရှင်းပြတယ်ကျွန်တော်တပည့်တွေဘာကြောင့်ယေရှုကိုကျွန်တော်ယုံကြည်သောစိတ်တို့လည်းအားမရအောင်ခဏခဏအစူခံရတော့ဟုတ်တယ်ကျွန်တော်တို့ယုံကြည်သောစိတ်ကြီးလာအောင်ဘယ်လိုလုပ်ရမလဲကိုရောတဲ့မုံညင်းစီလိုပဲတဲ့ဟာလေလုယာ
ဒီကနေ့ဒီနေ့ကျွန်တော်တို့ဘုရားရှင်ကိုယုံကြည်ခြင်းကတိုးပွားလို့ရတယ်ဒါပေမဲ့ဘာလို့ရမလဲဆိုတော့သခင်ခိုင်းသမျှကိုလက်တွေ့လှုပ်တယ်လက်တွေ့လှုပ်ပရက်တစ်လှုပ်ပရက်တစ်လှုပ်များများလုပ်နေရင်တိုးတက်လာမယ်အာမင်ဟာလေလုယာဟာလေလုယာဟာလေလုယာယေရှုက great is your faith ဒီယုံကြည်ခြင်းကိုယေရှုကဂုဏ်ပြုတယ်မဿဲခန်းကြီး၈မှာလဲအငယ်30မှာကြည့်ကြည့်အောင်မဿဲ၈အငယ်30မှာ ယေရှုကထိုစကားကိုယေရှုသည်ကြားလျင်ယုံအံ့ဩခြင်းရှိ၍ယေရှုအံ့ဩစေတဲ့ယုံကြည်ခြင်းတွေရှိတယ်။ငါမှန်ဆိုဒီကအီမြလောက်သောယုံကြည်ခြင်းကိုဣသရေလအမျိုးနိုင်ပင်ငါမတွေ့ဘူးတဲ့။ဒီလိုယုံကြည်ခြင်းမျိုးကအစ္စရေလမှာမတွေ့ဘူးတဲ့။လူတွေအထဲထဲမှာမရှိတဲ့ယုံကြည်ခြင်းပမာဏတွေသင်တို့ရနိုင်တယ်။အဒီ miracles ကြတော့distance မရှိတော့ယေရှုကအိမ်ထိသွားကြမလို့တော့ဟိုဘက်မှာပျောက်ပြီ။ အယုံကြည်ခြင်းစိုက်လေကြီးလာရောခါနဲ့အမျိုးသမီးလေအိမ်ထိယေရှုကိုခေါ်ကြမလို့ဒီတမူးလေငေသားအတွက်အိမ်ထိခေါ်ကြမလို့တော့ဆို faith ကကြီးထွားသွားလို့ဖြစ်တယ်။ယုံကြည်ခြင်းကြီးထွားသွားရင်တင့်ရဲ့ miracle တွေက limit မရှိတော့ hallelujah supernatural က limit လုံးဝမရှိတော့လူတွေလည်းနားမလည်နိုင်တော့ဘာကြောင့်ဆိုတော့တင်ဟာတတိလက်လွတ်ဖြစ်သွားတဲ့ယုံကြည်ခြင်းနဲ့အသက်ရှင်လို့ဖခင်တကိုးတော်ကတတိလက်လွတ်စီစဉ်သွားမယ်သူတို့ထဲတယ်ဟုတ် amen hallelujah hallelujah Hallelujah, Ramakasatarabaya, Hallelujah. Mother, can you nasate again? Nasanetima. Mother, nasate again, nasanetima. You'll be a Yeshua, eh? Naman, so you got to know the Yomado Saint Kindo. Yonji Jin Shile, Yonji Jin Bapile, Munyinzi Lupiam, Janani Yolumia. Janet, a deep point, Tola Lumia, Munyinzi. Yomado Saint Kim, Yonji Jin Shili, Timo the Pambin, I got you together. တင်တော့ပြုတ်နိုင်တည်တာမကအတင်းမောတဖမ်းပြီမှာငါလှုပ်တယ်လို့ပဲမင်းတို့လည်းလှုပ်လို့ရတယ်ဒီတစ်ပင်ကအမိန့်ပေးတယ်လို့လည်းတင်းတို့လည်းလှုပ်လို့ရတယ်အဲ့လောက်ပဲမကတဲ့ထိုးတောင်းကိုယေရှုကလာပြီးအတိအကျဖိုးတောင်းဆိုတာယေရှုကအတိအကျပြောတာဒီနေ့မှာတင်းကအတိအကျလို့တယ်တောင်းနေခါမှာကောင်းကြီးရမယ်ဘေးကောင်းကြီးလဲဘေးအပေါ်မှာဖိတ်ကတင်ရောက်နေတာလဲအတိအကျလို့တယ်ယေရှုကတင်းမောတဖမ်းပြီဖိတ်
ကိုယ်ကိုယ်ရွှေ့လို့ရတဲ့စိုက်ရှိတယ်။တောင်အထဲမှာရှိသမျှလည်းရွှေ့လို့ရတယ်။ရွှေ့လား၊စိန်လား၊ဗရမ်များလား၊အကုန်ရွှေ့လို့ရတယ်။ဖို့တောင်ကိုနေရာမှာရွှေ့လို့။ငါအိမ်ကိုနိုင်ကြလို့ဆိုကြလာမှာ။ထုတ်တဲ့ပင် US ဒေါ်လာလားရင်းကြလားစတာလင်ပေါင်လားထိုးတဲ့ပင်အမြစ်ကငါဆွဲနှုတ်တယ်ငါအိမ်လိုက်ကြသူကြောက်လာလိမ့်မယ်အတိအကျတော့ပြောမယ်လိုကေးရှင်းအတိအကျပြောရမယ်အတိအကျရှင်းရမယ်ဖျားရှင်ကောင်းကြီးပေးမှာပါစင်ပြပါတယ်အလုံးဖျားရှင်မားကြမှာအလောက်မဟုတ်ဘူးဖိတ်ကအတိအကျထိုးတောင်ဆိုထိုးတောင်ထိုးအပင်ဆိုထိုးအပင် ထိုးတဖမ်းပင်ဆိုထိုးတဖမ်းပင်တခြားပင်မရထိုးအရာဆိုထိုးအရာဟာလေလုယာဖျားအတိအကျအသင်ကိုအဲ့လိုယုံကြည်ခြင်းနဲ့သွားစေခြင်းတယ်အာမင်ဟာလေလုယာဟာလေလုယာယုံမားတဲ့စိတ်နဲ့ကင်းတော့မုံညင်းစေတခြားနဲ့ရောလို့မရအဲ့ဒီလိုယုံကြည်ခြင်းနဲ့ကျွန်တော်တို့ဟာမေရိကယ်စ်ဖြစ်နိုင်တယ်နောက်တစ်ခုကြည့်အောင်ယောမအခန်းကြီး31အငယ်6ယောမ31အငယ်6မှာယုံကြည်ခြင်းနဲ့ဆက်ဆိုင်သောဖြောင့်မတ်ခြင်းတ
ချင်းနဲ့ယုံကြည်ခြင်းနဲ့ဆိုင်တဲ့ဖြောက်မှတ်ခြင်းအငယ်၅မှာမောရှိရလဲထိုအကျင့်ကျင့်တော်သူသည်ထိုအကျင့်အဖြစ်အသက်ရှင်နေမည်ဟုပြည့်ညက်တရားနဲ့ဆက်ဆိုင်သောဖြောက်မှတ်ခြင်းတရားကိုရည်မှတ်၍ရေးထား၏ရေးထားသည်အဲပြည့်ညက်တရားနဲ့ဆက်ဆိုင်ပြီးဆက်ဆိုင်တဲ့ righteous ဆိုတာရှိတယ်ဖြောက်မှတ်ခြင်းယုံကြည်ခြင်းနဲ့ဆိုင်တဲ့ဖြောက်မှတ်ခြင်းဆိုတာရှိတယ်ဖြောက်မှတ်ခြင်းနှစ်ခုရှိတယ်အဲ့ဒီယုံကြည်ခြင်းနဲ့ဆိုင်တဲ့ဖြောက်မှတ်ခြင်းကတဲ့ဆိုသည်ကတဲ့သူစကားပြောတယ်အဲ့တော့အင်္ဂလိပ်လိုမှကျွန်တော်တို့ဖတ်တဲ့အခါမှာ righteous of faith speak on this wise day အဲ့မှာဘာပြောလဲဆိုတော့ယုံကြည်ခြင်းနဲ့ဆိုင်တဲ့ဖြောက်မှတ်ခြင်းကတော့ဘာဖြစ်လဲဆိုစကားပြောတယ်မဘာကိုပြောလဲဆို this wise day ဒီစကားကိုပြောတယ်ဒီပညာကိုစကားပြောတယ်အတိတ်ဘယ်ကဒီအခြားပညာကိုပြောတဲ့ယုံဟိုဖြောက်မှတ်ခြင်းရှိတယ်အဲ့မဲ့သူများတွေနဲ့မတူတဲ့နောက်ထပ် level တစ်ခုပြောတဲ့ဖြောက်မှတ်ခြင်းရှိတယ် hallelujah သင်ဟာဖြောက်မှတ်တော်သူဖြစ်တယ်ဖြောက်မှတ်တော်သူဒီယုံကြည်ခြင်းအဖြစ်အသက်ရှင်နေပြီဖြောက်မှတ်တော်သူတယောက်ရဲ့အောက်ဆီဂျင်ကဘာလဲဖိတ်ဖြစ်တယ်။ဖြောက်မှတ်တော်သူဒီဘာနဲ့အသက်ရှင်မလဲ။ယုံကြည်ခြင်းအဖြစ်အသက်ရှင်နိုင်မယ်။လောကမှာလူတိုင်းအောက်ဆီဂျင်လိုအပ်တယ်။ယုံကြည်တော်သူကြတော့ဘာနဲ့ရှင်သန်လဲဆိုဖိတ်နဲ့ရှင်သန်ရတယ်။အဲ့ဒီဖိတ်ကဘာဖြစ်လဲဆို on this wise day
ပညာကိုစကားပြောမယ်တဲ့ယုံကြည်ခြင်းနဲ့ဆိုင်နဲ့ဖြောင့်မတ်ခြင်းကတော့ဒီနယ်ပယ်ကိုစကားပြောလိမ့်မယ်သူများနဲ့ပြောတာမတူတော့တဲ့စကားလုံးနေမတူတော့ကျောင်းစကားလုံးနေမတူတော့ဟာလေလုယာဟာလေလုယာကျွန်တော်ဂရမာရီကတော့အင်္ဂလိပ်စာနဲ့တူချင်မှတူမှာဒါကျွန်တော်ဂရမာပရိုဖက်တစ်ဂရမာဖြစ်တယ်โอเคအခန်းငယ်အခန်းငယ်6မှာအခန်းငယ်6မှာယုံကြည်ခြင်းနဲ့ဆက်တိုင်းတော့ဖြောင့်မတ်ခြင်းတရားဆ
ဟုစိတ်ထဲမှာမအောင်မနေဟုဆို၏ထိုသောဆိုသောခရစ်တော်ကိုဆောင်ခဲ့ခြင်းကကောင်းကင်သို့အဘယ်သူတက်လိမ့်မည်နည်းပြီးတော့ခရစ်တော်ကိုတည်ခြင်းမှထမြောက်စေခြင်းကနည်းနည်းရတဲ့သူအဘယ်သူဆင်းလိမ့်မည်နည်းဟုဆိုလိုသည်အဲယေရှုခရစ်တော်ကိုကောင်းကင်ရလဲဘယ်သူခေါ်မလဲတဲ့ဟိုမြေကြီးတဲကနေလဲဘယ်သူကထမြောက်အောင်လုပ်မလဲတဲ့အဲ့ဒါထပ်ဖို့ကောင်းနေတယ်အငယ်ရှစ်မှာတဖန်ဆိုသည်ကတရားတော်သည်သင်နဲ့နေဒီဘက်ကလူတွေပြောတဲ့ပညာတော်ကတော့ကျွန်တော်တို့ရဲ့ရှင်သန်ခြင်းကတော့အမြန်ဆုံး speak ကကျွန်တော်တို့ရဲ့နှုတ်ကနေယုံကြည်ခြင်းနဲ့မွတ်ဆိုခြင်းဖြစ်တယ်။တဖက်ဆိုဒီကတရားတော်ဒီတင်းနေနေတင်းနှုတ်နိုင်လည်းကောင်းတင်းနှလုံးနိုင်လည်းကောင်းရှိထို့သောဆိုတော့ငါတို့ဟောတော့ယုံကြည်ခြင်းတရားဆိုလို့တည်း hallelujah အဲ့ဒါပါလေယုံကြည်ခြင်းတရားတဲ့အနည်းဆုံးတစ်ရှိမှာရှိနေတာယုံကြည်ခြင်းတရားဖြစ်တယ်ဖခင်ဒီနေ့ယုံကြည်ခြင်း dimension နဲ့မှာတင်းတို့လာစေခြင်းနဲ့အချို့လူတွေရဲ့ miracle တွေကယေရှုကောင်းကင်ရလဲမလားဘူးကောင်းကင်တမန်လဲမလားဘူး healing angel လဲမလားဘူး prosperity angel လဲမလားဘူး finance angel လဲမလားဘူးယုံကြည်ခြင်းတရားတင်တို့ရဲ့နှုတ်မှာပဲရှိတယ်တရားတော်ဒီတင်တို့နဲ့အနည်းဆုံးမှာရှိတယ် hallelujah အချို့သော healing တွေကတင်တို့ထဲမှာရှိပြီးသား miracle တင်တို့အိမ်မှာရှိပြီးသားဘာကောင်းကင်တမန်မှာစောင့်မနေနဲ့တော့ဖခင်တကြီးရဲ့ outpouring နဲ့ထမစောင့်နေတော့အိမ်မှာချမ်းသာရတော့မယ်အခုချိန်မှာ hallelujah hallelujah အနံ့ပြန်ရဖို့လဲတင်းရဲ့ယုံကြည်ခြင်းပဲလို့တော့တယ်ယုံကြည်ခြင်းတရားကိုဆိုလိုသည်အဲ့ဒါဒီဘက်ကဖြောင်းမတ်တဲ့သူတွေပြောတဲ့စကားအာမင်ကျွန်တော်တို့ရဲ့ wisdom တွေကမတူတော့ဓမ္မဟောင်းကလူတွေရဲ့ wisdom နဲ့ကျွန်တော်တို့ခဲ့တဲ့ wisdom ကမတူတော့ကျွန်တော်တို့နေရက်ကဲ့ wisdom ကပြောင်းသွားပြီအိမ်ထဲမှာနေနေငါကျမ်းပါပြီ hallelujah hallelujah ဩငါဘာယောဂမှာမရှိတော့ဘူး hallelujah သင်ရဲ့ wisdom ကိုအမြဲတမ်းကျင့်ကြရမယ်သင်ရဲ့ wisdom ပါလေငါဘာယောဂမရှိဘူးတရက်ကိုနိုင်ခွက်တစ်နိုင်ကျင့်ကြသုံးခါလောက်နဲ့မရအောင်ဘုရားရှင်ကောင်းမြတ်တယ် wisdom ကိုနေ့တိုင်းကြည်ညာနေ့တိုင်းကြည်ညာရင်သင်မြင်တာတွေတွေးတာတွေယုံသွားမယ်ပြောင်းသွားမယ် hallelujah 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 သင် wisdom သိကြည်ညာမယ် hallelujah ထာဝရဘုရားကြီးငါ့ရဲ့အလင်းဖြစ်တော်မူတယ်ငါဒီဘယ်သူ့ကိုကြောက်လန့်တနည်း hallelujah အဲ့ဒီ wisdom ကိုထိုက်ကြည်ညာပါနှစ်ခါသုံးခါနဲ့ကျွန်တော်တို့မရအောင်ယေရှုနာမနဲ့ကြမ်းပါပြီဆက်ယေရှုနာမနဲ့ကြမ်းပါပြီတနည်းသုံးခါပြောတာပဲမဖြစ်နည်းလို့အရာများများကျွန်တော်တို့ပြောရမယ်ကျွန်တော်တို့ရဲ့ wisdom ကိုပြောပါဘာလို့လဲဆိုယုံကြည်ခြင်းနဲ့ဆက်ဆံ၍ဖြောင့်မတ်ခြင်းတရားဆိုဒီကအဲ့တရားပါလဲဆိုငါတို့ဟောပြောတော့ယုံကြည်ခြင်းတရားဖြစ်တယ်ယေရှုကိုကောင်းကင်ကလည်းတည်လာစရာမလိုမြေကြီးကနေပြန်ထအောင်လည်းလုပ်စရာမလိုယုံကြည်ခြင်းတရားတော်ဒီသင်တို့ရဲ့နှုတ်မှာရှိတယ်သင်တို့ရဲ့အနည်းဆုံးမှာဖြစ်တယ် miracle ကသင်ရဲ့အနည်းနာမှာပဲဖြစ်တယ်ယေရှုရဲ့ manifestation ကသင်ရဲ့အနည်းဆုံးမှာဖြစ်တယ် supernatural miracle many ကသင်ရှိမှာဖြစ်တယ် hallelujah healing ကသင်တို့ရှိမှာဖြစ်တယ် miracle healing ကသင်တို့ရှိမှာဖြစ်တယ် hallelujah ပြောကြအောင်အားလုံးပြောကြအောင် miracle healingmiracle လို့အပ်တယ် healing ရဲ့ greek အဓိပ္ပာယ် therapy လို့ခေါ်တယ် therapy ဆိုတာအဓိပ္ပာယ်ကသူ့ရဲ့ကုထုံးကအချိန်ပေးရတယ် instant မဖြစ်ဘူးဒါကြောင့်ကျွန်တော်တို့ miracle healing လို့တာ healing ကအချိန်ယူတယ် miracle healing ကလူတွေစဉ်းစားလို့မရအောင်ဒါကြောင့်မလို့သွေးသွန်တာဆွဲတဲ့အမျိုးသမီးက instant ပျောက်သွားတယ်ဘာ fake နဲ့လာလို့လဲဆို unconscious fake နဲ့လာလို့တတိလွတ်တဲ့ယုံကြည်ခြင်းနဲ့လာရတဲ့ယေရှုတော်တကူထွက်သွားတာတတိမထားမိလိုက်တတိလွတ်တဲ့တကူစီစဉ်သွားတယ်ဟာလေလုယာဖခင်ရဲ့တကူကတတိလက်လွတ်စီစဉ်သွားမယ်သင်တို့အသက်တာတွေကိုဒီနေ့ကစပြီးတော့တတိလွတ်သောယုံကြည်ခြင်းနဲ့ရှင်သန်ရအောင်အာမင်တတိလက်လွတ်ဖြစ်သွားတဲ့ယုံကြည်ခြင်းနဲ့ရှင်သန်ရအောင်ဟာလေလုယာလေဖြတ်တာကိုမေ့နေတဲ့ယုံကြည်ခြင်းဟာလေလုယာအိမ်ထဲမှာအစားအသောက်ကုန်သွားတာကိုမေ့နေတဲ့ယုံကြည်ခြင်းမျိုးအဲ့ဒီမှာစပြီးတော့ creative miracle တွေအိမ်ထဲမှာစဖြစ်မယ်ဟုတ်ဆိုးမကနေ့တိုင်းမှာတကယ်တော့သူနဲ့သူသားနဲ့သူနဲ့သူသားစားမဲ့အစားကိုအေလိယစားပြီးပြီသူတို့စားမှာပါလေသူတို့စားမှာက unconscious faith နဲ့စားမှာအေလိယကြီးညာပြီးပြီဖျားစကားကိုအိမ်မှာရှိတဲ့မုံမကုံဘူးမှာရှိတဲ့စီမရော့မဲသူ့အလုပ်ကတနေ့တနေ့ဘေးကိုသွားဖို့လဲဆို kitchen နဲ့ဝင်ပြီးတော့ရေခဲတက်တာဖွင့်ဖို့ဖြစ်တယ် kitchen နဲ့ဝင်ပြီးတော့သူအဲ့ဘူးမှာရှိတဲ့စီကိုသူကောက်ပြီးတော့စားပြီးတော့လောင်းလိုက်တဲ့အချိန်မှာစီတွေကထွက်နေတယ် hallelujah hallelujah အဲ့ဒါဘာဖြစ်လဲဆိုတော့တတိလက်လွတ်ဖြစ်သွားတဲ့ယုံကြည်ခြင်းဒီနေ့ preaching ကလည်းတတိလက်လွတ်ဖြစ်တာ preaching ဖြစ်နေတယ်။ဒါပေမဲ့ကျွန်တော်တတိထားမိပါတယ်။အချိန်တွေကိုတတိထားမိပါတယ်။သူတို့ရဲ့အတ္တမှာဘုရားရှင်ကနမိတ်လက္ခဏာအတွက်လိုနေတာဟာယုံကြည်ခြင်းဖြစ်တယ်။
ကျွန်တော်တို့ရဲ့ယုံကြည်ခြင်းတွေကျွန်တော်ပြောင်းဖို့အတွက်လိုလာပြီ။ဟာလေလုယာ။ဟာလေလုယာ။အကောင်းဆုံးကယုံကြည်ခြင်းဖြစ်တယ်။ဒါနဲ့အိမ်မှာအခုရောက်လာမယ့်မိရကယ်ကယုံကြည်ခြင်းဖြစ်တယ်။ Hallelujah. ရာပါကာစတာရာပါယာ။ဖြောင်းမတော်သူဒီယုံကြည်ခြင်းအဖြစ်အသက်ရှင်နေပြီ။အာမင်။ Amen. Hallelujah. Hallelujah. Nikko kanji le ange sa doma di lo byo le. Nikko le sa doma. Tho to to yongji jin se shi di phi yue. Tho to to. Ari be ya. Ta cha yongji jin shi. Nga ro di pong se yong ne. Ji a la bi sa me swa yong ne. Da me tho to to yongji jin. Ema shi re mo ma kong swa le yong ne. Yongji jin a to tho to to su ro. Ti cha shi. Te mo ta pan. Ta pan bing go shui su re yongji jin shi to. Tho tang go le shui nai ne. ယုံကြည်ခြင်းနှမျိုးရှိတယ်ဟာလေလုယာယုံကြည်ခြင်းကတော့ဘာဖြစ်နေလဲထို့တော့ယုံကြည်ခြင်းဆိုတာရှိတယ်ဘယ်လိုသက်တာလဲမှာရောက်လာဖို့လိုတယ်အာမင်ထို့တော့ယုံကြည်ခြင်းဟာလေလုယာအဲ့ဒီယုံကြည်ခြင်းရှိတဲ့ပြည့်ဝငါဒီတဲ့ယုံကြည်တော်ကြောင့်မွတ်ဆိုဤဟုကျမ်းစာလာတည်နေအညီငါတို့ဒီယုံကြည်ခြင်းစိတ်ရှိတော်ကြောင့်မွတ်ဆိုဟောပြောကြဤဘာလို့ဒီတရားဟောချက်ကိုဟောတာလဲယုံကြည်ခြင်းစိတ
ယုံကြည်ခြင်းစိတ်ရှိလာတာနဲ့အမြထို့တော့ယုံကြည်ခြင်းဆိုတော့အရှင်2019ခုအပုံစံနေစကားမပြောတော့2021ရဲ့ယုံကြည်ခြင်းကိုစကားပြောရဟာလေလုယာဘုရားဒီနေ့မှာဒီနေ့ရဲ့ရှင်တန်အားမဲ့ဒီနေ့ရဲ့အတွက်လိုအပ်နေတဲ့ယုံကြည်ခြင်းဒီနေ့ရဲ့အတွက်လိုနေတဲ့အောက်ဆီဂျင်ဒီနေ့ရဲ့အတွက်လိုနေတဲ့ဒိုင်မန်ရှင်အယူအဆတည်တန့်ရှိတယ်အဲ့ဒီအယူအဆကိုရောက်လာပါစေမဟုတ်ရင်ယုံကြည်အားနေတ
ဖခင်ကတဲ့ကိုနားလဲစေခြင်းနဲ့ယုံကြည်ခြင်းကအရင်ခက်ကယုံကြည်ခြင်းနဲ့ယေရှုမတော်အောင်ယေရှုရဲ့ယုံကြည်ခြင်းအရွယ်စားတက်လာတယ်။ယုံကြည်ခြင်းရဲ့အရွယ်စားတက်လာတယ်။ဟာလေလုယာ။မုံညင်းစေရဲ့ယုံကြည်ခြင်းဒီအရွယ်အစားပြောင်းတက်တယ်။မုံညင်းစေသည့်တခြားဟာနဲ့ရောလို့လုံးဝမရအောင်ဟာလေလုယာဟာလေလုယာဟာလေလုယာဒါကြောင့်သင်တို့ရဲ့အသက်တာမှာဘာအတန်တရားနဲ့မှရောလို့မရအောင်တွေးတောခြင်းနဲ့ရောလို့မရအောင်စဉ်းစားနေလို့မရအောင် unconscious faith လို့အပ်တယ်။အဲ့လူတွေမှာပဲ miracle healing ဖြစ်မယ်။အဲ့လူတွေမှာပဲ miracle money ဖြစ်မယ်။အဲ့လူတွေရဲ့အသက်တာမှာပဲနမိတ်လက္ခဏာများစွာစီးဆင်းပြီးဒီနှစ်ဒီကာလရဲ့နေ့ရက်မှာသင်ဟာရှင်သန်နိုင်တော်သူဖြစ်မယ်။ဟာလေလုယာဟာလေလုယာ is a unconscious faith စီးပွားကြနေတယ်အစာခေါင်းပါတယ်။ဘာလုပ်နေလဲဆိုတော့စိုက်ပျိုးရေးလုပ်နေတယ်ဟိုမှာမိုးမရွာဘူးသူကစိုက်ပျိုးရေးလုပ်နေတယ်။ဘာဖြစ်လဲဆိုတော့မိသွားတယ်။ယုံကြည်သည့်အတိုင်းမွတ်ဆိုတယ်။ယုံကြည်သည့်အတိုင်းပဲစိုက်ပျိုးတဲ့အစတရားကောင်းကြည့်ရတယ်။သင်တတ်တာမှအစတရားကောင်းကြည့်ရဘယ်ကနေလာမလဲယုံကြည်ခြင်းကနေလာမယ်။ယုံကြည်သည့်အတိုင်းမွတ်ဆိုတယ်ပြီးတဲ့အခါမှာယုံကြည်တဲ့အခါမှာဘာဖြစ်လာမလဲ။ယုံကြည်တဲ့အတိုင်းကျွန်တော်တို့က action လုပ်ရမယ်။ရှင်ရာကုတ်အခန်းကြီး1အခန်းငယ်19ထိုနည်းတူအကျင့်နဲ့ကင်းသောယုံကြည်ခြင်းသည်တပါးတည်းရှိသောကြောင့်အသေဖြစ်၏။ထိုနည်းတူအကျင့်နဲ့ကင်းသောယုံကြည်ခြင်းအကျင့်ဆိုတာဘာလဲ action ယုံကြည်ခြင်းရှိတဲ့ action မရှိဘူးအဲ့လူကယုံကြည်ခြင်းမရှိဘူးအားလုံးကယုံပြီးတော့ယေရှုတရားဟောတာလာနာထောင်နေတာပဲဒါပေမဲ့တငယ်ချင်း၄ယောက်ကပဲသူတို့တငယ်ချင်းကိုလက်ချေသေးတဲ့သူကိုကျမ်းမာဖို့လဲခေါင်းမိုးဖောက်ပြီးတော့ဝင်တယ်ယေရှုကဘာပြောလဲရှမာခုအခန်းကြီး၅ရှမာခုအခန်းကြီး၁မှာအငယ်၅မှာယုံကြည်ခြင်းကိုမြင်လည်နေဟာယုံကြည်ခြင်းကိုဘုရားသခင်ကယုံကြည်ခြင်းမရှိရင်ဘုရားသခင်ရဲ့စိတ်နဲ့မတွေ့ဘူးဆိုတော့ဖျားစိတ်ကလာတွေးဖို့ကဘာလို့ဆို action လို့နေကျွန်တော်တို့ရဲ့ဖျားကျွန်တော်တို့ရဲ့နှလုံးသားကိုမကြည့်ကျွန်တော်တို့ရဲ့ action ကိုကြည့်တယ်ချုပ်ယုံတယ်လေယုံတယ်ဆရာယုံရင်အဲ့ရကိုသိမ့်တယ်ဟုတ်ဆရာယုံပါလေယုံရင်အဲ့ရကိုသိမ့်ရတော့မယ် hallelujah တဲ့အိမ်မှာဒီနေ့ရှိတဲ့သူကယုံရင်ဘာလို့မလဲအဲ့ရသိမ့်ပြီးတော့မတည့်ရရတော့မယ်အဲ့ရကိုသိမ့်ပြီးတော့အဲ့ဒါယုံတာအဲ့ဒီ action ဖျားသခင်ရဲ့စိတ်တော်ကအဲ့မှာတွေ့တာဖျားရစိတ်တော့အဲ့ဒီယုံတဲ့သူကဘယ်ဘဲကိုတွေ့တာလဲ action ကိုကြည့်ပြီးတွေ့တာကျွန်တော်တို့အိမ်မှာလဲကိုတော့ကိုတော့အရန်ယုံတာအိမ်မှာတယောက်ရှိတယ်မရဘာလို့လာလဲဆိုတော့တငယ်ချင်း၄ယောက်ကထမ်းလာတယ်အာမင်အဲ့ဒီယုံတဲ့သူရဲ့အသက်တာမှာနမိတ်လက္ခဏာဖြစ်တာယေရှုကဘာပြောလဲအဲ့ရကိုဆောင်ရလမ်းသွားလို့ hallelujah hallelujah အဲ့ဒီ action ကိုယေရှုကြည့်တယ်ခါနန်မျိုးသမီးရဲ့ action ကိုကြည့်တယ်ဗာတိမဲ action ကိုကြည့်တယ်သွေးသွနာဆွဲတဲ့အမျိုးသမီးရဲ့ action ကိုကြည့်တယ်ဟဲ့အဲ့ယေရှုနဲ့တွေ့ရင်တိတ်ကောင်းပါပဲယေရှုကြောင်းကြားတာကြားလာပြီအိမ်ထဲမှာပဲမရအောင် and conscious faith လူတွေကြောက်ခဲနဲ့ပေါ့မှာမေ့သွားတယ်လူတွေမြင်ဘလို့ဘာပြောမလဲမေ့သွားတယ်တတိလက်လွတ်ဖြစ်သွားတယ်ယုံကြည်ခြင်းနဲ့သူထသွားတယ် hallelujah hallelujah ဒ
Dini ma piasin a eri fein and di nao sondo kala ma shintan se chene. Eri action go mien piasin tengu na meila kena tenta da ma season mi pite. Hallelujah. Dini tenta da ma luni da action pite. Dini a sabiro action. Eipo ma sabiro at lupa. Eipo ma sabiro chila lama. Eipo ma sabiro. Taja mireke pite duria baile. Mireke pite duria. Chachins talu de duria na meila kena tap chita. Show mado sing nemo. Tui do do sing nemo. Napiao bi tadwara. Hallelujah. Ei luria da ma na meila kena pite. Coronavirus yoga le eri nila nebe piao me. Hallelujah. Hallelujah. Ayo yeshu yao labi. Pete da ye ayale. Kongi de banga mireke mudo. Jordan mika le mireke mudo. Shilong kale mireke mudo. Yeshu abiore. Pete da ye ay apima shinle. Yoji genesu in na meila kena pime. Tenua apima shinle. Yoji genesu na meila kena pime. Ei nema shinle. Yoji genesu na meila kena pime. Tui do do sing mashibe. Tomasura sing naqua. Tomasura sing naqua ye. Tui do do sing in majonove. Jerome, Yungi, do say shitty time wasubi. Yungi did and chill and land out to be a people piace and to be a congi bebase. Yungi, as you are sapamanari, chila base. Yungi, jim maserio, miamia, walk out of bar. Chitwalabati, attend to the yade to do tapiome. Then walk out of the tachitwalam. Tapi lo the tachitwalam. Attend to the social and to do shit me up, yaki, a piano lib. Then Yungi jenego, then practice malabu, erichala, eri Yungi, anedo de pilame. Yeshu say sum. Yeshua ameyao. Yeshua Yungi, anedo to you, ameyao. มงญินซีสรว่ายงจีอาเนดอตูပြောတာမဟုတ်အရွယ်စားတေးတေးလေးကိုပြောတာမဟုတ်မုံညင်းဆေးဆိုတာတိုးပွားသောယုံကြည်ခြင်းဖြစ်တယ်မလျောနောသောယုံကြည်ခြင်းဖြစ်တယ် တသိန်းဘုံမယုံနိုင်တဲ့သူတွေငါးတောင်းဘုရားနေစားချုံငါးတောင်းမှာလက်တွေ့မလို့ရင်တသိန်းကြီးလေပဲဘယ်တော့မတက်လာကျွန်တော်ဘုရားနိုင်ငံတော်မှာကျွန်တော်ပါဝင်တဲ့အခါမှာဘုရားသခင်ရဲ့နိုင်ငံတော်မှာရှိတဲ့ယုံကြည်ခြင်းကနေစားရုံနာတော့တသန်းပဲဒါမဲ့အဲ့ဒါယုံကြည်သည့်တိုင်မွတ်ဆိုတာမဟုတ်မျှော်လင့်တဲ့တိုင်မွတ်ဆိုတာဒါပဲမဖြစ်ဘူး 1 million ไปชงหน้าบาเลยงาริงกิ้ง 90 ชีโบแลไม่ช่องနိုင်သေးဘူးဒါပေမဲ့ရှုံနိုင်တာနေစပေတရုရှီဘုံမှာကြက်ကြမရက်နိုင်ဘူးခဏရက်နိုင်တယ်ခဏရက်နိုင်တာနေစအရှက်ကွဲမှာမကြောက်နဲ့တွေးတော်တဲ့စိတ်တော့အဝင်မခံနဲ့ရုံမားတဲ့တန်တရားစိတ်တော့အဝင်မခံနဲ့ဟာလေလုယာဒါကြောင့်ဒီမှာရှင်ကြီးကိုမောင်တို့မများတင်လို့ဘဝဟာသူများတဲ့မတူတဲ့စူပါနက်ချရယ်လိုက်စတိုင်အနေနဲ့ရှင်တန်ရမယ်အဲ့လိုရှင်တန်ဖို့အတွက်သင်နေစဉ်လိုနေတာယုံကြ
kena anayoga di nyimbo tu. Kebajau siapa itu tosau ni dulu lemya. Ngaruh nengge ma beru anayoga nyinyi tiaho boi sim lemya. Yesus angge dah siapa ingu beru nengde, hamai hama jungji jine beru kepiapi. Beru kepiapi jungji jine siapa ni ari ma pini. Hallelujah, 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 Hallelujah. Siapa itu jungji lagi niya ma? Healing room sura si. Eri healing room kani beru anayin cing lawai den lu pelau si deso tetein si. Dokumen ni dekwa, sesari ni dekwa, lu tetein piaut. Tapi every miracle tapu cipta la, siapa John Chile kah spoken Washington mah, palu le so, lurego healing rongan ibe healing lautan eh, tu satuai tu pemainom eh, tu ti de, palu le so, lurego healing yoga masih de buat mah palu Washington le tu tembiror eh, ay nu kepada teru tejau la deh kama, papi dole spoken Washington American tanangan lumi acama zoom biro pi lah. Nausung alung apa, era siapa John Chile kah healing room ministry jang pi dah. John G. Lake Healing Room Ministry jauh, Spokane Washington ga, eri niya ma, acem ma sumbiu, ay ma sih luar yoga masih jauh. Hallelujah. Jauhnya di ma pawai ni le semua sih jigo mau nama dia pujen. Di zona ma pare tu dia acem ma sumbiu ame. Hallelujah, Hallelujah, acem ma re tu dia pilih ame. Amen. Kau na umu na ini tu dia pilih ame. Hallelujah, Hallelujah. Sabio jom jijung practice lo. Tengah di ni ma pujen ramanya ni jauh mule mule.
ဘာပဲပြောပြောနှစ်နာရီလောက်မမူးဆုံးမဆိုးနောက်ဆိုရင်နှစ်ရက်လောက်ဖြစ်လာမယ်ခဏခဏမူးတာထက်စားရင်ဟာလေလုယာဟာလေလုယာဘာဖြစ်လဲရေပေါ်လျှောက်ခဲ့တယ်နစ်တယ်ဘာဖြစ်လဲဒါပေမဲ့ငါလျှောက်ခဲ့တယ်နှုတ်တစ်ခါမလျှောက်ဘူးမလားပေတူကအာမင်လှေထဲမှာကြံခဲ့တာထက်စားရင်ဟောနှစ်မိနစ်လောက်လျှောက်လိုက်ရဂျေဆုတော်ချီးမွမ်းတယ်အာမင်ဘာလို့ရမလဲယုံကြည်တဲ့အတိုင်းမဟုတ်ဆိုပြောမှာပဲနစ်ပြီဟာပြောတော့ခေါင်းမမူးဆုံးမူးပြီပြောမှာပဲဒါပေမဲ့ဘာလို့ရမလဲဆက်ယုံအောင်ဆက်ယုံအရင်က2နာရီမမူးဆိုရင်နောက်ပိုင်း2ရက်ဖြစ်လာမယ်။နောက်ဆိုရင်2လဖြစ်လာမယ်။ဒါကြောင့်မလို့ဆရာကြီးကန်နဲ့အီဟေကင်ကအသက်16နှစ်ကနေအသက်80ကျော်ထိတစ်ချိန်မှခေါင်းမမူးတော့ဘူး။တကူလုံးကျမ်းပါပြီအသက်ရှင်သွား။သူကဘာပြောဆိုလူကခေါင်းတော်မူးစရာမလို။ဟာလေလုယာ။ဟာလေလုယာ။ထို့သို့သောယုံကြည်ခြင်းလို့ခေါ်တယ်။ထို့သို့သောယုံကြည်ခြင်း။အချို့ကပြောနေမယ်မဲဘယ်ပေမူးတတ်တာပေါ့။လူပဲမူးတတ်တာ哦ဖျားတတ်တာပေါ့။ထို့သို့သောယုံကြည်။ तू ကဘာကိုယုံတာလဲမမူးလို့ယုံတာ။အာမင်။ယေရှုကကောင်းမမှုဒါပေမဲ့သူကသူပင်မရင်တော့အိတ်တယ်မအိတ်ရင်တော့ခံရမယ်ယေရှုကတင်မောပေါ်မှာအိတ်လှေပေါ်မှာအိတ်တယ်ဟာလေလုယာယေရှုကဒါသူကသူကယူဆိုင်တယ်ဒါပေမဲ့ယေရှုက sickness နဲ့မနေဘူးယေရှုကယောဂနဲ့မနေဘူးယေရှုကကျန်းမာခြင်းနဲ့မှရှင်သန်တယ်တမန်တော်တွေတယောက်မှယေရှု healing လုပ်စရာမလိုပေတရု healing လုပ်စရာမလိုပေတရုရောက်ခမှာပဲ healing လုပ်ရတယ်ဘာဖြစ်လို့ဆိုယေရှုအနာမှာသူတို့နေကြတယ်သူတို့က healing ပဲလုပ်တဲ့သူမဟုတ်သူတို့က healing နဲ့မှရှင်သန်တဲ့သူဖြစ်တယ်ဟာလေလုယာHallelujah. ကြာ healing နဲ့မှရှင်သန်ရမယ်။ကဘာပေါ်မှာကဘာကျော် miracle man တွေကအနာရောဂါငြိမ်းချင်း ministry ကိုဦးဆောင်နေတော်တော်များများ cancer နဲ့ဆုံးတယ်။ကဘာမှာသူတို့လောက် cancer healing လုပ်တာသူတို့ပဲ။ဒါဆိုသူတို့ဘာလို့ cancer တွေ healing လုပ်နိုင်လဲ။အဲ့ဒီအချိန်မှာသူတို့အထယ်ကိုရောက်လာတဲ့ယုံကြည်ခြင်းဖြစ်တယ်။သူတို့ခံစားနေတဲ့အချိန်မှာယုံကြည်ခြင်းမရှိဘူး။အဲ့မသူများတွေခံစားနေတဲ့အချိန်မှာသူတို့အဲ့ဒါကိုပျောက်မယ်လို့ယုံနိုင်တယ်။ဒါဆိုရင်ယုံကြည်ခြင်းက time ရှိတယ်။ယုံကြည်ခြင်းကမနေ့ကယုံကြည်ခြင်းနဲ့မရအောင်။ယုံကြည်ခြင်းက now ဖြစ်တယ်အခု hallelujah ။ဒါကြောင့်ကျွန်တော်နေ့အတိုင်းမှာဘာလုပ်ရမလဲ။ယုံကြည်ခြင်းကို practice လုပ်ရမယ်။ယုံကြည်ခြင်းကို practice လုပ်ရမယ်။ amen ။ကိုယ့်ရဲ့အသက်တာအတွက်လည်းယုံရမယ် hallelujah ။သူများကိုလည်း healing လုပ်ဖို့အတွက်ယုံရသလိုငါလည်း healing ကျမ်းမာတဲ့အထက်မှာငါရှင်းတတ်မယ်။ငါခန္ဓာကိုယ်မှာလေးဘက်နာမဖြစ်အောင်ငါခန္ဓာကိုယ်မှာနှလုံးယောဂါမရှိအောင်ငါခန္ဓာကိုယ်တစ်ကိုယ်လုံးကအကောင်းဖြစ်တယ်ဘာဖြစ်လို့ဆိုယေရှုပေးတဲ့အသက်ကယောဂါမရှိတဲ့အသက်ဖြစ်တယ်ယေရှုပေးတဲ့ life က eternal life ဖြစ်တယ်ထာဝရရှင်သန်ပဲ life ဖြစ်တယ် hallelujah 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 ဒီနေ့မှာအဲ့ဒီ revelation နဲ့စတင်ရှင်သန်ပါယေရှုနာမနဲ့အားလုံးကိုကောင်းကြီးပေးတယ် hallelujah အားလုံးပဲအသက်တာတည်တည်ကိုဘုရားသခင်ထံမှာဆက်ကပ်အပ်နေရအောင်ဒီနေ့အစပြီးတော့အဲ့ဒီယုံကြည်ခြင်းနဲ့စတင်ခြေလှမ်းလိုက်ရအောင်ဖြောင့်မတ်တော်သူဒီယုံကြည်ခြင်းအဖြစ်အသက်ရှင်လိုက်မယ်အာနှုတ်ကပတ်တော်ကပြောတယ်Hallelujah. သင်တို့မှာရှိတဲ့အသက်ကယေရှုခရစ်တော်ထံလာတဲ့အသက်ဖြစ်တယ်။ရေငတ်ခြင်းနဲ့၎င်းဒီလိုလာ၍ရေခတ်ခြင်းနဲ့၎င်းကင်းတဲ့ရေဖြစ်တယ်။ယေရှုပေးခြင်းနဲ့ life ကရေလာလာခတ်တဲ့ life မဟုတ်ဘူး။ယေရှုပေးခြင်းနဲ့ life ကရေမငတ်တော့တဲ့ life ဖြစ်တယ်။ဖျားရှင်သင်ကိုပေးခြင်းနဲ့ life ကငိုရတဲ့ life မဟုတ်ဘူး။ဖျားရှင်သင်ကိုပေးခြင်းနဲ့ life ကငိုစရာမလိုတဲ့ life ဖြစ်တယ်။ဖျားရှင်သင်ကိုပေးချင်တာ healing မဟုတ်ဖျားရှင်သင်ကိုပေးချင်တာ divine health ဖြစ်တယ်ဖျားသင်ကိုကျန်းမာခြင်းနဲ့မှနေစေချင်တာဖျားသင်ကို sickness တွေနဲ့နေစေချင်တာမဟုတ်ဘူး sickness တွေတွေကနေ healing လို့အကြောင်းကိုနားလည်စေချင်တာမဟုတ်ဘူးကျန်းမာခြင်းနဲ့မှနေလို့ရတယ်သင်ရဲ့ယုံကြည်ခြင်းအသက်အနာကိုပြောင်းစေပြီဖြစ်တယ် hallelujah ယေရှုခရစ်တော်မြို့မှာရှင်အောင်မှ miracle မဖြစ်ဘူးယေရှုခရစ်တော်ဘေးတည်တရာအိမ်မှာရှင်အောင် miracle မဖြစ်ဘူးယုံကြည်တဲ့သူမှာပဲ miracle ဖြစ်သွားတယ် hallelujah လူလူတွေအများကြီးရှိတယ်ဒါပေမဲ့ယုံကြည်တဲ့နေမန်တယောက်တည်းပျောက်တယ်ဒီနေ့မှာဆင်းရဲတဲ့သူတွေအများကြီးရှိတယ်ဒါပေမဲ့ယုံကြည်တဲ့စရတမျိုးသူမောဆိုးမအိမ်မှာပဲစားစရာရှိမယ်ယေရှုနာမနဲ့ကောင်းချီးပေးတယ်ဒီမှာရှိတဲ့သူတွေကအိမ်ဟာယုံကြည်တဲ့အိမ်ဖြစ်စေပါဒီမှာရှိတဲ့သူတွေက faith dimension နဲ့မှနေတဲ့သူတွေဖြစ်စေပါ and caution faith နဲ့နေတဲ့သူတွေဖြစ်စေပါ in the name of jesus in the name of jesus သူတို့ပြဿနာတွေကိုမေ့သွားတဲ့ယုံကြည်ခြင်းမျိုးဟုန်တာဘာလာဘာယာဟီတာဘာလာဘာယာစန်တာလာဘာယာ in jesus name in jesus name be blessed be blessed in jesus name be blessed in jesus name ဘုရားအသင်းကိုဒီနေ့မှာ new revelation ပေးနေတယ်ဘုရားအသင်းကို fresh revelation ပေးနေတယ် hallelujah present truth ကိုပေးနေတယ်ဒီကာလရှိရမယ် revelation ဒီကာလရှိရမယ်ယုံကြည်ခြင်းဖြစ်တယ် not cosmo who revelation ဖြစ်တယ် revelation ရောက်လာတဲ့အခါမှာသင်ကထပြီးတော့ခုန်ပြီးဖြစ်တယ် oh logos ရောက်လာတော့ကဒန်ချက်တော့အဖြစ်ပြောက်ပြီ revelation ရောက်လာတဲ့အခါမှာငါမှာယောဂမရှိတော့ hallelujah hidabaka santa labaya in the name of jesus be blessed ယေရှုနာမနဲ့ကောင်းချီးပေးတယ်။ယေရှုနာမနဲ့ကောင်းချီးပေးတယ်။ဟာလေလုယာ။တို့ကဖျားရှင်အမြင့်ကိုပြန်သန်းတော်သူတွေဖြစ်စေပါ။ရွှေလေးုံကဲ့သို့ပြန်သန်းတော်သူတွေဖြစ်စေပါ။ In Jesus name ပြေတော်လည်းမပြန်မခီးတော်တော့ကမမောရကြ။ယေရှုနာမနဲ့ကောင်းချီးပေးတယ်။ဟာလေလုယာ။ကိုတော့ယုံကြည်ခြင်းစိတ်ကိုတိုးစေပါဆိုတဲ့သူတွေရှိတယ်။ယုံကြည်ခြင်းစိတ်ကိုတိုးစေပါဆိုတဲ့သူတွေရှိတယ်။ယေရှုကပြောတယ်။ယေရှုကယုံကြည်ခြင်းစိတ်ကို power နဲ့မတိုးပေးဘူး revelation နဲ့တိုးပေးတယ်။
Tino Piatia, Yongji, Seku, Mapeu, Pia, Revelation of Peter. Any revelation of Bale, Monye, Sila, Yongji, Jinshi, Yeshua Babi, a revelation Peter. A chori dinner, a revelation is Sayanibi. Any revelation as Yongji in Talalibe. Any revelation of Atlo, Chile Sala, Tino Yongji in Talalibe. Yeshua Mane Kaji Bede, Yeshu Piatia and Nanganoma, Yongji, Jesu, two with the machines or machine. Nanganoma, Yongji Jesai go increase load of machines like a machine. Hallelujah, revelation machine. Eddie, probably, Yongji Jindi, Jana Jambi, Jana Jindi, revelation abipit. Piatica revelation beta, a revelation, and then Yongji increase philosophy. The Shunamana County beta, the Shunamana County beta, Hasatin Bido, to get fake dimension and machine and not to be up to see. Fake dimension and machine or less out of the map to see. 10% 20% to weaver, 20% money, 50%, 70%, 100%, 100 plus to Yola Ziva. Yeshuna Mane Kongi Bay, Yeshu Piana Mane Sudan Sakali, and my Yapa. Ami, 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 Lago Dimi Piao Chimoya. Hallelujah. Alumo Piace, and two way Kongi Bay Bazi.